ကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်9ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအစိတ်ရောသည့်ရေမတောင်းမိစေရန်တရားတော်ဘုရားသခင်ကိုရမေကြီးကအတွင်းများအတွင်းမှရှိတဲ့အကြောင်းတွေသုံးသပ်ကြစမ်းပါကွာသုံးသပ်လို့ရှိရင်မင်းတို့နိဗ္ဗာန်မဲ့ဖို့ရောက်ချင်းအကြောင်းဟာတွေ့ပါလိမ့်မယ်တဲ့မင်းတို့အတွင်းကိုမသုံးသတ်တဲ့အတွက်နိဗ္ဗာန်ရောက်ချင်းကိုမတွေ့ပဲဖြစ်နေတာဒါဖြင့်တရားဓမ္မတို့ခန္ဓာကိုယ်အတွင်းကိုသုံးသတ်လို့ရှိရင်နိဗ္ဗာန်ရောက်ချင်းဟာတွေ့မယ်ပေါ့ဟုတ်ပါဘူးခန္ဓာကိုယ်အတွင်းကိုမသုံးသတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ခန္ဓာကိုယ်အတွင်းမှာအကြောင်းတရားတွေရှိအဲ့ဒီအကြောင်းတရားတွေကိုမသုံးသတ်တော့ပါဘူးလို့ဆိုလို့ရှိရင်ဒုက္ခခတ်သိငြိမ်းချင်းအကြောင်းဖြစ်တဲ့မဲ့ခင်လည်းခန္ဓာကိုယ်ရဲ့ပေါ်လာမှာမဟုတ်ဘူးမဲ့ခင်နဲ့တတ်ရမယ်တရားကိုလည်းသတ်เสียတရားရဲ့လို့သိမယ်မဟုတ်ဘူးဤကဲ့သို့သောချွေးရင်းချက်တွေအများကြီးလာเสียရှိလို့ဘုရားခင်ကိုရမေကြီးကမင်းတို့ခန္ဓာကိုယ်အတွက်မှာကွာအကြောင်းတရားတွေရှိတယ်အဲ့ဒီအကြောင်းတရားတွေများသုံးသပ်ကြပါဆိုပြီးကလာဘုရားခင်ကိုရမေကြီးကမိန့်ထားသည်ဒါပြန်ဒီခန္ဓာကိုယ်ထဲမှာသုံးသပ်တဲ့အခါကြလို့ရှိရင်လေဘဝတို့ခမောင်တို့ပြောင်းပြန်သုံးသပ်ရတယ်နော်မှန်ပါပါဗျာပြောင်းပြန်သုံးသပ်တယ်ဆိုတော့ဘာဖြစ်လို့တုန်းဆိုတော့အကျိုးကနေပြီးဒီကကအကြောင်းရှာလိုက်လို့ရှိရင်ဖြင်းတဲ့ပฏิလောမရှာလိုက်ရင်တွေ့ပါလေမှန်ပါနွယ်ရပင်ကိုဖျားကနေမှပြီးရှာလိုက်မယ်ဆိုရင်ဘဝတို့ခမောင်တို့အမြင့်တော်တွေ့မှာပဲမှန်ပါဖျားမှမတွေ့လို့ရှိရင်ဖြင်းအမြင့်ကသူသွားကျင်ရပောက်ချင်ရပောက်လာမယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှဒကာရမတွေရှာလို့တွေ့စရာအကြောင်းမမြင်ဘူးဒါကြောင့်ဘုရားသခင်ကိုရမေကြီးကမင်းတို့ခန္ဓာကိုယ်ထဲမှာကွာအကြောင်းတွေသုံးသပ်ကြစမ်းပါလို့ဆိုတော့ဒကာရမတို့ဘုန်းကြီးတို့လည်းဒီကနေ့သုံးသပ်ရလို့ရှိရင်မူလဖြစ်တဲ့အကြောင်းနောက်ဆုံးတွေ့သွားရင်တွေ့မှာတွေ့ရင်ဒီအကြောင်းကိုအဲမင်းကလာတာပဲမင်းကမကောင်းတာပဲမင်းဖြတ်မယ်ဆိုလို့ရှိရင်မကောင်းကျိုးတွေဖြစ်သေးရဘယ်လိုပဲအကန့်ခက်အရွက်လက်တွေဖြားနေစေကမူမူလအကြောင်းဖြစ်တဲ့အမြစ်ကိုဖြတ်လိုက်လို့ရှိရင်မပြတ်เสียမရှိပါဘူးဆိုတာသေချာမှတ်ကြပါဘာလဲပါဘာလဲသဘောပါပြီနော်ပါပါကဲဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်တွေမှာအိုနာသေးဆိုတာတော့ဖြင့်ဩအိုလာပြီအိုလာပြီဆိုတာကိုယ်တိုင်လည်းပြောကြတယ်ဒီနေ့အချက်ဝေဒနာများလာပြီဆိုတာလည်းကိုယ်တိုင်လည်းပြောကြတယ်ဒီနေ့အကျသင်္ကြန်မျက်ဆုံးထိုးပါဘောဆိုတာလေကိုယ်တိုင်လည်းပြောကြပြောကြဘူးပြောမှာကြပါဘူးဘုနာသေးရှိပြီးဒီကလာနေတယ်ဒီဘုနာသေးဒီကလည်းရှင်တရားဓမ္မတို့ဘယ်ကလာကြုံဆိုတဲ့အကြောင်းကိုခင်ဗျားတို့မတွေးလို့ရှင်းရင်ဖြင့်မိတ်ခံနေုံပဲရှိမှာပဲမှန်ပါပါနောက်တစ်ခါတွေးလည်းမိတ်ခံုံပဲမှန်ပါပါဘာလို့တော့ဆိုတော့သူအကြောင်းကိုမသိတော့အကြောင်းမဖြတ်တာမဖြတ်တတ်လို့ရှင်းပြခဏခဏတွေးတွေးတိုင်းတွေးတိုင်းခေါင်းစင်ခံုံပဲဆိုတဲ့အိဗယ်မရောက်ဘူးလားရောက်ပါဘူးဒါကြောင့်အလုံးကဓမ္မတွေဒီခန္ဓာကိုယ်ကြီးထဲမှာဩနာသေးဆိုတဲ့တရားတွေဟာအပြည့်နဲ့ရှိနေတယ်နော်မှန်ပါသုံးသပ်ပါတဲ့ပြန်ပြီးဒီကလာသုံးသပ်ကြစမ်းပါလို့ဘုရားကသမသနာသုတ်ဆိုပြီးဒီကလာအကြောင်းသုံးသပ်စမ်းပါသူဘယ်ကလာတုံးဆိုတဲ့ဥစ္စာလက်တယ်အကြောင်းရှာစမ်းပါကွာဆိုတော့ဘုရားသခင်ကုရမေကြီးကမင်းတို့ရှာလို့မတွေ့ဘူးငါပဲရှာပေးရမယ်ဆိုပြီးရှာတော့ဥပရိနိဒါနလို့ရှာလို့ဆိုတယ်မြန်မာလိုပြန်လိုက်တော့ခန္ဓာ၅ပါးဖြစ်လို့ဩနာသေးရှိတာဟုတ်ပါကြကြောက်ပါဒါဖြင့်ဩနာသေးဘက်ကလာတော့ခန္ဓာ၅ပါးဩနာသေးခန္ဓာ၅ပါးလားဟုတ်တယ်တရားဓမ္မတို့ဩရဏရသေရတဲ့တရားခန္ဓာ၅ပါးတွေကထွက်လာတာနော်ဘယ်လိုပဲပိဋိတိတေကြီးဆန္ဒတုတ်ရှိတာအကုန်ဝိုင်းပြီးဥက္ကမောင်ကြီးရွတ်ထားပြန်နေတိုင်းရွတ်မှန်ပါဘူးဩရလည်းမရဘူးမရပါဘူးနာရောမရပါဘူးသေရောမရပါဘူးဟာဘယ်နဲ့ကြောင့်အန္တရာယ်ကင်းအောင်လို့တပည့်တော်နေတိုင်းဝိုင်းထားတာဘယ်နဲ့ကြောင့်အတွင်းအန္တရာယ်တွေရောက်နေပါလိမ့်မလို့လို့မဲတဲ့အခါကျတော့မှကိုရထားတဲ့ခန္ဓာတွေကပေါ်ပေါက်လာတာမှန်ပါရှင်းညရှင်းပါဘယ်တွေကပေါ်ပေါက်လာကိုရထားတဲ့ခန္ဓာတွေကပေါ်ပေါက်ဒါဖြင့်ပိယိတ်မတတ်နိုင်ဘူးမှန်ပါတတ်ဘူးပိယိတ်မတတ်နိုင်ဘူးဒကာရမတို့ပိယိတ်မတတ်နိုင်ဘူးပိယိတ်ကအန္တရာယ်ကင်းဖို့ဘေးရှင်းဖို့ဆိုတော့ပြင်ပအန္တရာယ်သာသူကင်းအောင်လုပ်နိုင်တယ်အတွင်းအန္တရာယ်သူ့ဟာသူပေါက်ပွားလာတော့မတတ်နိုင်တော့ဘူးပိယိတ်ဘဒုကဆတ်ထွန်းဖယားကဆတ်ထွန်းဖယားဘာနဲ့ပြိဋိဘံဆံဝန်းတော်လားလို့ပြိဋိဘံဆံဆိုတော့ဘုရားဝန်းလျှောတယ်ဆိုတော့ကာလဝန်းဆိုတဲ့သဘောမျိုးယခုခါလို့ပြောချင်မှာပေါ့ဗျာ
မှန်ပါဗျာအန္တရာယ်ကင်းရလားကင်းပါဗျာဘယ်ကမြတ်ဒီကိုရောကြီးပိတ်ကိုရောကြီးဘယ်ကနေဝန်းလျှောက်ပြီးကြလားပြိဋိဘံဆံရပါလိမ့်မလဲမဲတော့မှခန္ဓာတွေကပေါက်ပွားလာတာကိုမှန်ပါဗျာရှင်းကြမလားမှန်ပါဗျာဘယ်ကလာကြခန္ဓာပြောက်ပွားလာအဲဒါကြောင့်ခင်ဗျားတို့ကအရေးရှိဉာဏ်ရဏတုတ်တော့မရရကြဟဲဘာဟာကြဟဲနဲ့ဆိုတာဟုတ်တယ်တဲ့ပြင်ပဘေးရံတာတားနိုင်တယ်အတွင်းကပါလာတယ်ဆူတော်မြေဘေးရံတော့မတတ်နိုင်ဘူးမှန်ပါဗျာဆူတော်မြေဘေးရံဆိုတာခန္ဓာရပါလို့ဤဆိုတော့ဝေယနာတရားပါလို့ဆိုတဲ့တခါတည်းဒုက္ခသစ္စာကြီးကတွဲလိုက်ပြုံလိုက်ပါမလားပါလားပါဗျာသဘောပါဟုတ်ဒါဖြင့်ဥက္ကမောင်ပိဋကပဲနဲ့ဆုံးမတတ်နိုင်ဘူးမတတ်နိုင်ဘူးဟမ်ပိမတတ်နိုင်မှုတကယ်တော့ပိကိုရောကြီးကိုဝန်းလျှောတယ်။တပည့်ကြဘယ်လိုဝန်းလျှောပါလဲ။ပိကိုရောကြီးကိုဝန်းလျှောတယ်တဲ့။တကောကိုရောကြီးတွေကိုခိုးသားရိုက်ခံရတယ်ဟမ်။မှန်ပါဗျာ။ပညာဧရရတဲ့ကိုရောကြီးကိုဝန်းနေကသွေးတွေပါလို့သွေးရံပြီးပြိဋိနိဗ္ဗာန်ဆံရ။မှန်ပါဗျာ။ရှင်သာရိပုတ္တရာရှင်မောက္ကလန်တို့များဟမ်။မှန်ပါဗျာ။ဒါရပြင်တကယ်ဓမ္မတို့အဲ့ဒါသိကြပါပြီတဲ့ဒုက္ခသစ္စာမှုပိဋိနထသဘောနဲ့နှိမ့်ဆက်လိုက်တော့ကိုဒုက္ခတာပိဋိနထောဆိုတဲ့အတိုင်းတခါတည်းနှိမ့်ဆက်လိုက်တာစဉ္ညာငါးစီအဆောင်နေတယ်ဆိုတဲ့ကိုရောကြီးတွေလည်းပြုတ်ရှာတာပဲမှန်ပါဗျာဒါဖြင့်ဒကာရမတို့ဒီခန္ဓာကြီးတွေကလည်းရှင်ဒုက္ခသစ္စာဆံမှနှိမ့်ဆက်တတ်တဲ့သဘောကြီးဟာသူ့ထဲတော်တော်ကြီးပါပြီးသားဖြစ်နေတော့ဒကာရမတို့ဦးနာသေးဒီကလည်းရှင်ဘယ်ကလာတယ်ဆိုတော့ပေါ်ရောပေါ်ပါပါဗျာဘယ်ကလာလဲမှန်ပါဗျာဟောဒါဖြင့်ဒီနေ့ကစပြီးဘုန်းကြီးတို့တရားဓမ္မတွေမှတ်စမ်းမှာဘယ်ခန္ဓာမှာမဖြစ်ရှင်နဲ့နော်မှန်ပါဗျာဘယ်လိုသတိပေးပါလဲခန္ဓာမှာမဖြစ်ရှင်နဲ့ဘယ်ခန္ဓာမှာခင်ဗျားတို့ကကံကောင်းကြောင်းသိရင်မဖြစ်ရှင်ပါနဲ့ဖြစ်ရှင်ရင်တဏှာကသာမှာမှန်ပါဗျာခန္ဓာရကျင်တာဘယ်လိုပါလဲတဏှာကပါဗျာဘုကမောင်ရဲ့ဘခန္ဓာမြတ်ကြီးကြည်ကြည်ဖြစ်ရှင်သေးတော့ဖြစ်ရှင်ကြောင့်ဖြစ်ပါဗျာဖြစ်ရှင်စရာမရှိပါဥပါရဏီကိုဖြစ်ရှင်သေးလားဖြစ်ခြင်းမခေဘုရားတောင်းဝန်းလျှောပြိဋိဘံဆံရပါတယ်ဆိုတော့သွားရပေါ့ဗျာဟင်ခဲရပြန်ဓမ္မတို့ခန္ဓာကပေါက်ပွားလာတာကြတော့ခொနေကပိမတားနိုင်ဘူးဆိုတော့လေပေါ်သွားပေါ်ပါဗျာဒုက္ခသစ္စာကိုပိကဒုက္ခသစ္စာဖြစ်အောင်မလုပ်နိုင်ပဲဘူးမှန်ပါဗျာလုပ်နိုင်မှာမလုပ်နိုင်ပါဘူးဗျာဒုက္ခသစ္စာကိုဒုက္ခသစ္စာဖြစ်အောင်အမှန်တကယ်လုပ်နိုင်တာကတော့ဖြင့်ဓမ္မတို့မဲ့ကင်ပဲတတ်နိုင်မှန်ပါဗျာ။ကျန်တဲ့အခါကဒုက္ခဒုက္ခဖြစ်အောင်တော့ဘယ်နည်းနဲ့မှမတတ်နိုင်ဘူး။မှန်ပါဗျာ။မဲ့ခင်တခုပဲဒုက္ခကိုပထမဒုက္ခဖြစ်အောင်ဒုက္ခချုပ်ငြင်းအောင်ဒုက္ခအာယုံပြုတ်နေအောင်သူပဲဘဝေတ္တပကိစ္စနဲ့ကြိုးစားရင်သူပဲဒုက္ခပိုင်းခြားနေတယ်။သူပဲမျက်မှောက်ပြုတ်နေတယ်ဆိုတာမသေးကြဘူးလား။သိကြပါဗျာ။အဲဒါကြောင့်ခင်ဗျားတို့သူပဲအာကိုကြရတော့မယ်ဆိုတော့အတ္တဤအရဏောနာထောဆိုတာအတ္တဤအတ္တဤကမိမိအထုတ်တဲ့သရီဝံ၄ပါးဘာသာအထုတ်တဲ့မဲ့ကင်သီးသားနဲ့အတ္တနောမိမိနာထောကိုယ်ကိုရာရှိကရာပူဇော်ရာစစ်သည်မဲ့ကင်မှာအာကိုကြပါဘုရားပါဘောကြပါလားဘာအာကိုကြမဲ့ကင်အာကိုခိုင်းဒါဖြင့်ကိုယ်ကိုကိုအာကိုဆိုရာဒီခန္ဓာကြီးသွားအမကိုနဲ့နော်ဘုရားခိုင်းတဲ့ဦးနာသေးဘက်ကလားခန္ဓာ၅ပါးဒါဖြင့်ခန္ဓာ၅ပါးကအကြောင်းဦးနာသေးကအကျိုးဘုရားခန္ဓာ၅ပါးကသမှုရိယသစ္စာဦးနာသေးကဒုက္ခသစ္စာအင်းဒါပြန်ဒီကံငါးပါးခြုံငင်းအောင်ခြုံငင်းရုပ်ငင်းအောင်ကျင့်နိုင်တဲ့အကျင့်ကဘာပါလဲဘက်ကတရားဥစ္စာကျင့်လို့ခြုံငင်းသွားတာကဒီလားဥစ္စာပါဗျာအဲ့ဒီလိုသိမှပဲဩဥနာတိဇတ်သိမ်းမှာပါကလားဆိုတော့ပေါ်လာတော့လေဒကာရမတို့နော်ဟုတ်ပါဘူးခိုင်းဒီဥစ္စာသုံးရရှိပါပြီဒကာရမတို့အလုတ်ဟောကျင်လို့ဒီဥစ္စာဘုရားသမတ်တနာတော့ပြောလာရပါတယ်ကဲခန္ဓာငါးပါးဘယ်ကလာတုံးလို့တခါလက်သက်ရှားကြဦးတဏှာကလားဒီနည်းရာမရှိအောင်ပန်းနေပါပြီမှန်ပါဗျာမှန်ကြဘူးလားမှန်ပါဗျာဒကာမတွေကြည့်စမ်းပါလားတနေ့တော့လေမအားဘူးဗျာဟာလူကမှဘာကမှတဏှာကလိုချင်မှုရှိနေတော့ဈေးထွက်တဲ့ပုဂ္ဂိုလ်ဈေးထွက်လို့မပြီးနိုင်ဘူးမှန်ပါဗျာဈေးရောက်တဲ့ပုဂ္ဂိုလ်လဲရောက်လို့မပြီးနိုင်ဘူးဈေးရောက်တာမပြီးနိုင်ဘူးအမျိုးမျိုးဆက်တွေပါနေတဲ့ဒီတောင်လောက်တဲ့ပုဂ္ဂိုလ်လဲတနေ့မှဆက်မရရဘူးဆိုတဲ့ဥစ္စာအဲဒေသနာခိုင်းချက်ကြောင့်ဒကာရမတို့ပင်ပန်းပိတကလာနေတယ်ဆိုတာသဘောကျကျပါဗျာအေးဒါကြောင့်တဏှာဆိုတာအမှန်တန်ကြောက်စရာကောင်းတယ်နော်ခိုင်းနိုင်တယ်ခိုင်းပြီးတော့မှနွားခိုင်းနိုင်တယ်ခိုင်းပြီးတော့မှနသယုံရောင်းစားတဲ့နွားရှင်လောက်သိုးရတာတော့ဖြင့်ဥပါရောဥပအောင်လို့ရှိသေးရဲ့လားရှိပါဘူးဗျာခိုင်းနိုင်တော့ခိုင်းခိုင်းမဖြစ်တဲ့နသယုံပို့ဆိုတော့ဘယ်ဟာကောင်းသေးလဲကောင်းပါဘူးဒီမှာလည်းတဏှာကခင်ဗျားတို့ခိုင်းနိုင်တော့ခင်ဗျားတို့ကိုပြူသောဥသော
မရွေးဘူးမှန်ပါဗျာသွားဟဲ့လှုပ်ဖက်ကိုင်းဟဲ့နေဘူးမကြောက်မရမချောင်းသွားဟဲ့စီချုပ်ဝင်ချုပ်ခံပြီးလှုပ်ဖက်တနေ့လုံးကထိုင်ပြီးဒီကံလာဈေးဝယ်မျောဟတခါတခိုင်းနေတယ်ဖြစ်ချင်းသူကရိုက်ခိုင်းနေတာပဲမှန်ပါဗျာခိုင်းလာမကခိုင်းတော့ဒီပုဂ္ဂိုလ်ဖြင့်ချုံပိန်လေးချောက်ဝေဒနာရင်းမြဲမြဲရောက်ပြီးဒီကံလာနေတာလည်းအထင်ရှားပဲရှင်းရပါဘူးအဲဆုံးပိန်လေးလျှောက်တယ်လို့သူခိုင်းချက်ကြောင့်ပေါ့ဗျာမှန်ပါတယ်သေတော့ပဲတွန့်ချိုက်တယ်လေသူကြောင့်ပဲဆိုတော့ခိုင်းနိုင်လားခိုင်းနသားယုံပို့တယ်နွားရှင်တဲ့သိုးသေးမှန်ပါတယ်ဥက္ကမမဆိုးဘူးလားဆိုးပါတယ်ခိုင်းနိုင်လားခိုင်းတော့ပိန်လျှောက်ပြီးယောဂဝင်နေတယ်အများကြီးရပါတယ်အဲရပြီးတဲ့ပြန်နောက်ဆုံးပိန်ကြတာဒီနွားသတ်ပြီးကလာနသားယုံရောင်းလိုက်ပြန်တယ်ဆိုသလိုဒီမှာလည်းအပယ်လေးပါပို့လိုက်ပြန်တယ်ခိုင်းနိုင်သေးလဲခိုင်းသေးတယ်ပြီးတော့လည်းအပယ်ပို့လိုက်သေးတယ်ဆိုတော့ဩအပယ်ခန္ဓာပေါ်အောင်လုံးပြန်ပါဘောလားဥနာသေးထဲမှာအပယ်ခန္ဓာတောင်မှဖြစ်စွတ်ပြန်ပါဘောလားဆိုတော့အကောင်းတစ်ခုမှမပါပါဘူးမပါပါဘူးပါကြသေးရဲ့မပါပါဘူးအဲ့ဒါညာနဲ့စဉ်းစားတော့မှဩလုံးဝပေါင်းမကောင်းတာဘယ်သူပါလိမ့်မလို့မပါပါဘူးရှင်းပြီနော်ဒီကောင်လုံးဝပေါင်းမကောင်းတာတနာပါဘူးလုံးဝပါမကောင်းတာတနာပဲလို့ဆိုတဲ့ဥစ္စာသေချာချာမှောက်ကြပါပစ္စုပ္ပန်မှာအမျိုးမျိုးဆင်းရဲပေးလေသမ ्या လေတနာကမှန်ပါဗျာတန်တရားဆင်းရဲပေးလေသမ ्या လေတနာပါဗျာဩော်ဒါကြောင့်ဒီပြင်တရားတွေဆိုးတဲ့ဆိုတဲ့ဥစ္စာကိုဘုရားကသူလောက်တော့မဆိုးဘူးကွာသူတလုံးသမှုတရားသစ္စာဖွင့်မကွတပ်ပြင်တဲ့ဉာဏ်နဲ့ကြည့်လိုက်တော့သူအဆိုးဆုံးမဟုတ်သူ့ကိုသမှုတရားဆိုတဲ့နာမည်ပေးလိုက်တယ်မှန်ပါဗျာသူပြလို့ရှိရင်ထောင်ငါးရကိလေသာဂွင်းလုံးကျွပြတ်ပါလေ။ဟုတ်လား။ဒါဖြင့်သူတလုံးနိုင်ကုန်နိုင်မှာပေါ့ဗျာ။မှန်ပါဗျာ။ပေါ်ကြ။ပေါ်ပါဗျာ။ကောင်းပြီ။ဒါဖြင့်ခန္ဓာငါးပါးပဲကလာတော့။တဏှာပါဗျာ။တဏှာဘာသစ္စာ။သမုဒ္ဒတိရပါဗျာ။ဒီပေါ်လာတဲ့ခန္ဓာငါးပါးကဒုက္ခပါဗျာ။အင်းတဏှာချုပ်အောင်လုံးနိုင်တဲ့ဉာဏ်ကမေတ္တာဖြစ်တာပါဗျာ။အဲချုပ်သွားလိုက်တဲ့အခါကသမုဒ္ဒတိဖြစ်တာပါဗျာ။ဒီလိုသစ္စာကိုခင်ဗျားတို့ဒီလိုတိပြီးဒီကလာသွားမှသာလျှင်ဩသူချုပ်အောင်မလုံးနိုင်တဲ့လူဖြင့်ဒုက္ခလက်ဆတ်သက်เสียအကြောင်းမမြင်ဘူးဆိုတာသေချာပေါ်သွားပါဘာလဲဗျာမပေါ်ပြီဗျာပေါ်ပါလားဗျာပေါ်ပြီနော်ဟုတ်ပါဗျာဒါရင်ဒါဖြင့်တရားဓမ္မတို့ဒါ၃ရက်ရှိလို့တော်တော်လေးသစ္စာလေးဖွဲ့ရပါပြီဆိုကြောင်းဘုရားသိပါပြီဘယ်လိုလုပ်ရမလဲဘယ်လိုကဲရမလဲဆိုတဲ့ဥစ္စာလေးရင်းကြကြသိအောင်ရှေ့သွားကြအောင်လို့ဒီတနာပဲကလာပါလိမ့်မယ်ပါတယ်ဗျာ။အဲခင်ရမင်းရဆိုတာဘာလို့ပါလိမ့်များ။ပါတယ်ဗျာ။အဲအာနာစံပါကလာနော်။ကဲဒါဖြင့်ဒကာရမတို့အဲနောက်ဆုံးတွေ့လိုက်တဲ့အခါကျတော့ခင်ရမင်းရအာရဏကသမှုရိယသစ္စာ။ပါတယ်ဗျာ။ဘောကြရနော်။တဏှာကဒုက္ခသစ္စာ။ပါတယ်ဗျာ။အကြောင်းကျိုးဆက်ပြန်တာ။ပါတယ်ဗျာ။ခင်ရမင်းရအာရဏတွေကသမှုရိယသစ္စာ။တဏှာကဒုက္ခသစ္စာ။အဲခင်ရမင်းရတွေများချုပ်သွားမယ်ဆိုရင်ဖြင့်နေရတဲ့ချိုးအောင်ကျင့်တဲ့ကျင့်ဒါဖြင့်ဥပဒနာလုပ်ဆိုတာဥစ္စာဒီဘက်ကခင်ရမင်ရကိုဥပဒနာလုပ်ကြရမှာမှန်ပါပါဒါကြောင့်ခန္ဓာ၅ပါးအာရဏ၁၂ပါးဓာတ်၁၀ပါးဒါဥပဒနာရှုကြလို့ဆိုတဲ့ဥစ္စာဥက္ကမုံတို့ကောင်းကောင်းသဘောကျပါမှန်ပါပါခင်ရမင်ရကိုဖြတ်ချလိုက်မှန်ပါပါခင်ရမင်ရဖြတ်ကြိုက်တော့ခင်ဒမင်ဒါဆိုတဲ့တဏှာသေသွားမှန်ပါခင်ရမင်ရဖြတ်လိုက်တော့ရာမေတ္တာတိပေါ့အဲခင်ဗျမင်တာဆိုတဲ့ဌာနကဘာဖြစ်သွားပြေပါဘာအဲဒါကြောင့်ဒကာဓမ္မတို့ခင်ဗျမင်ရာကိုကျွတ်တို့ခင်ဗျားတို့ဒီဝိပဿနာရှုမှနေရာကြမယ်မှန်ပါဘောင်းပေါ်လားဘောင်းရှုကြခင်ဗျမင်ရာခင်ဗျမင်ရာဥပဒနာရှုတော့ဌာနနေသွားတော့ဆိုရဆိုဖို့လွယ်သေးလားမလွယ်ပါဘူးခိုင်ဒကာဓမ္မတို့ဥပဒနာရှုတဲ့အကြောင်းသမတနာတုတ်ဏိဒာနာဘကတန်ရုပ်ပါဠိတော်ခုလိုတွေးလိုက်တော့မှာဩဝိပဒနာဘယ်ကစားမှာပါလိမ့်မလို့ဆိုတဲ့ဥစ္စာတခါတော့ပေါ်လို့ပေါ်လာမှန်ပါဗျာဩခင်ရမင်ရရှုအောင်မှာပါလားမှန်ပါဗျာဒကာဓမ္မတို့ဘယ်လိုများပေါ်လာခင်ရမင်ရရှုအောင်မှာပါလားနေရာကြိုက်တယ်ဥက္ကမောအကြောင်းကျိုးတွေနောက်ပြန်ဆုတ်ပြီးဘုရားသခင်ကိုရမကြီးဟောလိုက်ဘာနဲ့ကြောင့်ဒီခန္ဓာမှာဒီအာရဏတွေဥပဒနာရှုရပါလိမ့်မလို့ဆိုတော့မှခင်ဗျားတို့ယနေ့တော့သေချာသိတယ်။ဩခင်ရမင်ရပစ္စည်းဖြစ်တော့ခင်နာမင်နဲ့တဏှာလာမှာဆိုလို့ရှုခိုင်းတာကိုမှန်ပါဘူး။ပေါ်ကြလား။မှန်ပါဘူး။အတော်နေရာကြပြီခင်ဗျားရှုရင်အတော်နေရာကြပြီ။ခင်ဗျားတို့ဥပဒနာရှုဆိုလို့ရှုပင်နေရာညာဆိုတဲ့အကြောင်းကျိုးကဤမျှတော့ဘုရားဟောတော်မူသလိုမလဲတော့ဆရာကရှုဆိုလို့ရှုနေရတာပဲ။သူကဒါရှုရင်နိဗ္ဗာန်ရောက်တယ်ဆိုတော့နဲ့ကျုပ်တော့ရှုနေတာပဲဆိုတော့
တကယ်ကတည်းကအကြောင်းကျိုးမဆက်တော့ရှုအားတော့မတန်ဘူးပေါ့ဗျာမှန်ပါပါဗျာအခုတော့မတန်ကြရရှိသေးရဲ့ရှိပါပါဗျာဘယ်နဲ့ကြောင့်ခေယံမင်ရာကိုဥပဒနာရှုရပါလိမ့်မလဲခန္ဓာဝင်ခန္ဓာမင်တာဆိုတဲ့တဏှာချုပ်ရမှန်ပါတဏှာချုပ်တော့ဒီဘက်ကခန္ဓာကချုပ်ဒီဘက်ကခန္ဓာချုပ်တော့ဒီဘက်ကဥနာသေးကမှန်ပါပါဥနာသေးလည်းချုပ်ရချုပ်ပါဩော်ဒါဖြင့်တဏှာချုပ်နိဗ္ဗာန်ခန္ဓာချုပ်နိဗ္ဗာန်ဥနာသေးချုပ်ရင်မှန်ပါပါဩော်ဒါဖြင့်နေရကြပေါ့ဒကာရမတို့ခင်ရမင်ရာဟာจิตတို့ဤအသိစက်ဆုံးတရားပဲမှန်ပါပါဘုရားဘာအောင်ဘုရားလဲခင်ရမင်ရာအသိစက်ဆုံးတရားပါဘုရားခင်ရမင်ရာဆိုတဲ့ခန္ဓာငါးပါးမှန်ပါခင်ရမင်ရာဆိုတဲ့အာရဏ7ပါးခင်ရမင်ရာဆိုတဲ့ဓာတ်7ပါးသည်ခင်များတို့နှိမ့်ဆက်နေတဲ့တရားပဲဒီနှိမ့်ဆက်တာနှိမ့်ဆက်နေတယ်နှိမ့်ဆက်ပန်းလည်းမသိကြဘူးမှန်ပါဗျာနိစ္စမမသိတာကဘာဖြစ်လို့မသိသရောလို့မေးတဲ့အခါကျတော့ခမည်းတော်ကဒါခမည်းတော်ဤယခုလက်ရှိခန္ဓာပဲထားပါတော့လက်ရှိအာရဏပဲထားပါတော့ဥက္ကမောင်ရနော်မှန်ပါပါဘုရားလက်ရှိခန္ဓာအတွက်ဆိုလို့ရှိရင်သူ့အတွက်ခလုံးမဖြစ်စူးမကြီးအောင်တဲပူဘူးသူ့လည်းတဲကျွေးခြင်းမွေးခြင်းဘူးမှန်ပါဘယ်လောက်ငါခင်တော့များဟုတ်ပါဘူးအင်းသူ့ကလည်းလှပါဖို့အရေးကိုလည်းအတူကြီးစိတ်ไส้ไม่ไส้จ๋าหูล่ะไส้ครับทีนี้เนี่ยกาเวรันแล้วตู้ล่ะเปลี่ยนมาซูลูกครับขณะกลิ้งเนี่ยกาเวรันโหล่ะเปลี่ยนมาลูกอ่ะมาจะเข็นญาบาละธรรมะทีเนี่ยปูโซอ่ะแล้วเข็นยามเมียเว้ยครับขณะเนี่ยปูโซอ่ะครับเข็นยามเมียครับอนวยเด้เอเด้นี่เนี่ยสายเซียนปูโซจ๋าครับเข็นยามเมียครับอุคมดอรอนี่กูอเยจิท่าจ๋าครับมานะครับดิขณะ5บากูเลยครับดิอายนะ7บากูดิตา18บากูอดุรุบาเว้ยธรรมะโหสู้ไล่တော့ด่าเว้ยเปลี่ยนย่าล่ะเว้ยเนาะတော်တော်ကြည်ညိုရလားလို့ခမောင်ကြီးမေးကြင်တာကြည်ညိုပါရဲ့ဗျာဒကာရမတွေရောကိုယ်ခန္ဓာကိုကြည်ညိုကြရလားကြည်ညိုပါရဲ့ဗျာဒီခလိုက်တဲ့ဖြစ်ချင်မှမပြောပါနဲ့တော့ဥပအောင်ကြီးဒီကြည်ညိုမှုပြည့်စုံနေတာဗျာမှန်ပါဗျာရိပ်မိကြမလားဘာပြည့်စုံနေလဲကြည်ညိုမှုပြည့်စုံနေတာခင်ဗျားတို့ကလည်းခလိုက်တဲ့ဖြစ်ချင်းအစိတ်ပင်ကြီးကိုသွားပြီးကြည်ညိုလေလေခင်ဗျားတို့မှာအစိတ်နံတင့်ပြီးသေဘဝင်ရလေလေဟုတ်ပါဗျာဟုတ်ပါဗျာစိတ်ပင်ကြီးကအနံ့ကလားဒီသေစီတတ်တဲ့အနံ့ပဲအင်းအသီးကလည်းစားမိမယ်ဆိုရင်သေစီတတ်တဲ့အသီးပဲအခောက်ကိုခွာပြီးလိမ့်မိမယ်ဆိုရင်သေစီတတ်တဲ့အသေးဖြစ်ပြီးဒီကလာခင်ဗျားတို့သိမှာပဲအဲ့ဒီစိတ်ပင်ကြီးကိုခင်ဗျားတို့ကလည်းကြီးညွန်းလုံးကကဲလွန်းတယ်ဒါကြောင့်ခဏခဏတဏှာလားတဏှာကလားလို့ခန္ဓာလားခန္ဓာလားလို့ဩဝဲနာဘောသေဘောတွေခဏခဏနှွဲရတာဒီစိတ်ပင်ကြီးခင်မှုကြောင့်ဟုတ်ပါပါဒီဟာတွေတွေ့နေရတာရိပ်မကြဘူးလားရိပ်ပါဒီစိတ်ပင်ကြီးခင်ခြင်းမင်ခြင်းပူဇော်ပတ်တာခြင်းများလေလေဒီအိုနာတိပွဲကြီးအများရန်နှွဲရလေလေဆွဲလိုက်ပါလားဆွဲလိုက်ပါဗျာခမောင်ရေနားရမြကန်းလာကြီးမြန်နေသလားမနေပါဘူးဗျာနောက်ကဓမ္မတွေကနားရကန်းလာနေသလားမနေပါဘူးဗျာနားရကန်းလာနေရင်တော့ခင်ဗျားတို့အခက်ဖဲဘာဖြစ်လို့ခက်တုံးဆိုတော့ဒါစိတ်ပင်မှာခန္ဓာငါးပါးကအဲ့ဒီစိတ်ပင်ကြီးကိုကြီးညိုလို့အနာကတ်လေလေဟုတ်လားအစိတ်သိမ့်လို့သေဘောဝင်ရလေလေဟုတ်ပါဘူးတပည့်ကြရပါတယ်အဲ့တော့ခင်ဗျားတို့ကမသိတော့ဘုရားကပွင့်ရဘုရားဒီဘက်ကနေပြီးဒီကဓမ္မတို့ဘုရားပွင့်ရခင်ဗျားတို့ကကိုယ်ခန္ဓာစိတ်ပင်ကြီးသူတစ်ပါးခန္ဓာစိတ်ပင်ကြီးကိုဟိုးဒီကရရွရကျင်လိုက်တာပြုစုကျင်လိုက်တာကြီးညိုကျင်လိုက်တာခင်ကျင်လိုက်တာမင်းကျင်လိုက်တာဒါငါပဲဒါငါဥစ္စာပဲဧတံမမဧတံဤခန္ဓာ၅ပါးဒီအာရဏိခင်ရမရသည်မမငါဤသန္ဓကံဥစ္စာပဲငါကိုယ်ပဲငါဥစ္စာပဲမထင်ကြဘူးလားရှင်းပါဗျာဧတောမသမိတဲ့ဧတောဤခန္ဓာ၅ပါးဒီအဟံသမိငါဖြစ်ဒါငါပဲခင်ဗျားတို့ယူထားတာလေဧတောမေအတ္တဧတောဤခန္ဓာ၅ပါးဒီမေငါဆိုတဲ့ဒိဋ္ဌိအတ္တခန္ဓာပစ္စည်းခိုင်မြဲရတရားပဲအမလေးတခါလေဒီခန္ဓာငါးပါးကြီးကိုငါကငါလုံနေကြတာဘူးတခါဓမ္မတွေဒါကြီးဘယ်နဲ့လုံနေကြငါကငါငါကငါဟာငါဥစ္စာရှင်းမလားဘယ်လိုများလုံနေငါကငါငါဥစ္စာဘုရားကဒီနာရက်ကြီးပြုံးချင်ငါကငါငါဥစ္စာဆိုပြီးခန္ဓာငါးပါးကြီးခင်းတဲ့သဘောနဲ့ဖြင့်တို့ဒီကမျိုးသိမ့်နေကြပြီဒီတဏှာနဲ့မျိုးသိမ့်နေကြပြီဘုရားဒီအနာနာကြီးဒီတိုင်းပါဒီစိတ်ကိုသူတို့မြို့ကြတော့မယ်ဆိုလို့ရှိရင်ဒီစိတ်ရည်တွေတင့်ပြီးဒီကလာတဏှာနဲ့မြို့တဏှာနဲ့မြို့လို့ရှိရင်ဒီခန္ဓာရပြီဒီသေးဘောတော့ဖြင့်တွေ့ရှာကြတော့မှာပဲ
မဆိုရဘူးသူလည်းကြားပါဗျာဒီစိတ်ပင်ကြီးကိုအဲ့တော့ဘုရားသခင်ကိုရမကြီးဒီနာရပ်ပြီးဒီကလာဘုရားပွင့်လာတာဒီနာဒကာဓမ္မတွေအစိတ်ပင်ကြီးနာကိုလူတိုင်းစောင့်ပြောနေတယ်လို့မှတ်လိုက်စမ်းဟုတ်ပါဟောရကြီးအေးငါ့ကုံငါ့ဥစ္စာမဟုတ်ဘူးကွာတပည့်ကြလားငါ့ကိုလည်းမဟုတ်ဘူးငါ့လည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးကွာမင်းတို့မခင်ညံ့နဲ့မမင်ညံ့နဲ့ခင်လို့ရှိရင်မင်းတို့ဒီငါ့ကုံငါ့ဆိုရင်မျိုးမိသိမ့်မိမယ်ဆိုတဲ့အိဗေမရောက်ဘူးလားရောက်ပါဗျာမျိုးမိသိမ့်မိလို့ရှိရင်ဒီခန္ဓာမရဘူးရပါဗျာဒီခန္ဓာရဒီသေးဩဝဏဘွယ်သေးဘွယ်တွေကလွယ်လို့ကိုဖြစ်ပါအောင်မဖြစ်ပါဘူးဗျာဩဒါကြောင့်ဘုရားသခင်ကိုရမကြီးပွင့်လာတာဒီခမားတို့အစိတ်ပင်ကအစိတ်သေးစားမိမှာအစိတ်နံ့သင့်မှာအစိတ်ခောက်လိမ့်မိမှာအလွန်ဆွေးရင်ဒါကြောင့်ဘုရားပွင့်လာကဲပေါ်ကြပါဘုရားဘုရားဘာရဲ့ကျုံးကပွင့်လာတာတော့အစိတ်ပင်နံ့မှာတခါလေလူမိုက်တွေကိုပေဘောဝင်နေတဲ့လူမိုက်တွေကငါ့ကိုငါငါ့ဥစ္စာမှတ်ပေးကြတာသုံးကြမျိုးကြသိကြမှာသိုးသောကြောင့်ဒီနေ့ရပ်ပြီးအမြဲဆောင်ဒါအိဋ္ဌကွာဒါဒုက္ခကွာဒါအနတ္တကွာမှန်ပါပါဗျာသွားပြီးတော့မမျိုးလိုက်မသိလိုက်နဲ့ဟိနောမျိုးလိုက်သိလိုက်လို့ရှိရင်မင်းတို့ငါးပါးမဟုတ်တယ်မဟုတ်မှသေဘောဝင်နေပြီဒကာရမတွေကကဲကံမခတ်တာခက်လိုက်တယ်ဖြစ်ချင်းကိုယ်ခန္ဓာကိုခင်ပိရိကလာနဲ့ကိုကိုယ်နိဒာချင်းတွေပဲခင်ရမတန်တယ်ပဲသုတ်တံပို့ရရတယ်လေခင်နဲ့ဇွဲနဲ့ပဲတာခင်ဇွဲသမိခင်ခင်ရဲ့တန်လားကိုယ်ခန္ဓာခင်ရဲ့တန်လားနဲ့သုတ်တံကြီးပို့ရရတာမသာဘူးဘယ်လောက်ရှိပြီမြည်နိုင်ပါဘူးဗျာအော်သူ့သာမသာဖြစ်တယ်ငါနဲ့ငါကိုတော့ခင်ဦးမယ်ဆိုပြီးလာပြန်တာဟုတ်ပါဘူးအမလေးသိုးသာကြီးလားတရားတော်မှာဟုတ်ပါဘူးခင်ပိသေးသွားတဲ့ပုဂ္ဂိုလ်တွေကဥက္ကမောင်မသာဘူးဘယ်လောက်ပို့ဘူးမရပ်တတ်ပါဘူးမေရဏံဒီဘွားရင်ဒီဘွားရင်နော်ကျန်တဲ့ပုဂ္ဂိုလ်တွေကလည်းဒီခန္ဓာရောဒီခန္ဓာကြီးကိုခင်လို့ရှိရင်ဖြင့်ဒီခန္ဓာတတ္တနဲ့ပဲတဏ္ဍကံနောက်ဇာတိဇရာမရဏတွေအကုန်လောင်းမှာပဲဆိုတာအထူးတည်းလည်းပြောကြလို့သေးလားဒါတော့ပုဂ္ဂိုလ်တွေလည်းခင်နှုံးမဲ့ရှိရင်ကိုယ့်ကိုယ်ကိုမခင်လူမဟုတ်ဘူးတောင်ပြောနေဘယ်နဲ့များပြောကြလဲလူမဟုတ်ဘူးပြောတယ်တကယ်တော့ကိုယ့်ကိုယ်မကိုယ်မခင်ဒီကောင်းကြီးကလူဟုတ်လူစိတ်ကိုပေါက်သေးပါဘူးလို့ပြောရှင်ပြောဟုတ်ပါဘူးဟုတ်ဘူးလားအဲ့ဒီလိုပြောပြီးကြလာနေတော့ဃာရမတွေတတ်ထားတယ်ကလည်းကိုယ့်ကိုယ်ခင်ဖို့မင်ဖို့ပဲတတ်ထားတော့အစိတ်မျိုးဖို့တတ်ထားတာဘူးဗျာမှန်ပါဗျာဘယ်နဲ့တတ်ထားပါလဲအစိတ်မျိုးဖို့တတ်ထားတော့ဘုရားသခင်ကိုရမေကြီးကဒီနာရပ်ပြီးကြလာဟေးယောဂီပုဂ္ဂိုလ်ပေါင်းတို့ဟောဒီမင်းတို့ခန္ဓာ၅ပါးကြီးဒီကလည်းဆိုလို့ရှိရင်အရက်ခွက်နဲ့တူတူကွာအရက်ခွက်နဲ့တူတူကွာဘာနဲ့တူတဲ့ဥစ္စာရက်ခွက်နဲ့တူတာအဲ့ဒီထဲမှာပါတဲ့အရက်ကအနံ့လည်းကောင်းတယ်ကွာအရသာလည်းကောင်းတယ်ကွာသွားတော့မတော့နေနဲ့တော့စိတ်နဲ့ရောထားတယ်မှန်ပါဘူးတောက်လို့ရှိရင်မြင်းမင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တောက်တယ်ဆိုတာခင်မိတာနော်မှန်ပါဘူးခင်မိလို့ရှိရင်မြင်းဝင်းနဲ့ရောက်လို့ရှိရင်မြုံမိတယ်တောက်တယ်ဆိုရင်တဏှာနဲ့တောက်ရင်ခန္ဓာပေါ်ပေါက်မှာခန္ဓာပေါ်ရင်းနဲ့ပြင်တယ်ထဲဒီဒီသူ့ဘောကြောင့်ဩနာတိဒုက္ခအများကြီးမတွေ့ရဘူးတွေ့ရပါဘူးအဲ့ဒါအစိတ်ပင်သေးတာဟုတ်လားဘာကြလဲဟုတ်လားအစိတ်ပင်သေးတာဒီအိုနာသေးနဲ့သေးတာဒီဟူသည်ခொနဲ့ငါအရက်နဲ့ရောထားတဲ့အရက်ခွက်ကိုအမျိုးမျိုးသောအရသာနဲ့ရောပြီးအစိတ်တွေကိုထည့်ထားတဲ့ပုဂ္ဂိုလ်ကုသဇင်မိုက်ကမစင်မစားပဲနဲ့အငတ်တန်းကားနဲ့မနေ့ကပြောသူသေးလာတော့ရောက်ရခန္ဓာကိုခင်မြန်တာကိုဗျာဟုတ်လားဗျာရောက်ရခန္ဓာကိုတခါလေခင်မိမျိုးမိသိမ့်မိပြန်တယ်ဆိုတော့အဲနောက်ဘဝကအငတ်မပြေဘဲနဲ့သေခဲ့တာဒီဘဝတွေ့တာတွေ့တဲ့ခန္ဓာကိုပဲအစိတ်နဲ့ရောထားတယ်လို့မယူဘဲနဲ့တောက်ပြီးဒီကလာသွားတော့ဟုတ်ပါဘူးဗျာသွားတော့ဒီတဏှာနဲ့မျိုးလိုက်တဲ့အခါကျလို့ရှင်ဒီခန္ဓာမရပဲဘူးရပါဘူးဒီခန္ဓာရလို့ရှင်ဒီဥနာတိပွဲကြီးဟာဖြင့်ဘယ်နည်းနဲ့မှလွယ်လို့မရတော့မရပါဘူးမခံရဘူးလေခံရပါမယ်ဒါကြောင့်ဘုရားသခင်ကိုရမကြီးကဒီနာစောင့်နေတာရိပ်မိကြရိပ်မိပါဗျာအင်းခင်ဗျားတို့တောက်မှမှဆိုးတယ်ဘုန်းကြီးများတောင်းမိမှာစိုးတယ်ဆိုတာသဘောကျ။မှန်ပါဗျာ။ဒါကြောင့်ဒကာဓမ္မတို့ဒါမင်းတို့ငါ့ကိုငါ့ငါ့ဥစ္စာမဟုတ်ဘူးနော်။စင်စင်အိစ္ဆာတွေဒုက္ခတွေအနတ္တတွေဒုက္ခသစ္စာတွေဒီနာနေစောင့်ပြောနေတာဘုရားပွင့်လာတာဒီနာလာပွင့်လာ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဘုရားပွင့်လာသည်ခန္ဓာ၅ပါးနာနေစောင့်ပြီးခန္ဓာ၅ပါးခင်တဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးကိုအဲအစိမ့်နဲ့ရောထားတဲ့ရက်တွေကိုတောင်းမိမှာစိုးလို့တရားလည်းဟောနေတာ။မှန်ပါဗျာ။သဘောကျ။ဘာသာပါ။ဘုရားတရားနဲ့ဟောတာဒီခန္ဓာ၅ပါးခင်တဲ့ပုဂ္ဂိုလ်တွေအစိတ်ရောထားတဲ့ခွန်းနဲ့အရက်တွေကတောက်နေမှာတောက်မိမှာစိုးရံနဲ့လဲဟောရှာ။ဘာသာပါဗျာ။တောက်ရင်လို့ရှိရင်လည်းတဏှာနဲ့တောက်လိုက်လို့ရှိရင်ဒိဋ္ဌိနဲ့တောက်တော့မာနနဲ့တောက်တော့
တောက်တည်နေပြီနဲ့ခန္ဓာရမှန်ပါခန္ဓာရတည်နေပြီနဲ့သေဘောတော့ဝင်ပြီတော့မှန်ပါငါကအရှိတ်ပါကူမှန်ပါမပါဘူးလားပါပါဗျာဘောပါကြဗလားပါပါဩော်ဒါရင်ဘုန်းကြီးတို့ဒကာရမတွေအခုတော့ဖြင့်ရှင်ခန္ဓာကြီးရထားတာဒီဘောမှာတော့တဲ့ဒကာရမတို့သေဘောဝင်ကြရအောင်မှာပေါ့ဗျာမှန်ပါနောက်ဘောမသေးရအောင်ဒီဥစ္စာမတော့လို့ရှိရင်တော့မသေးတော့ပါဘူးမှန်ပါဗျာမတော့လို့ရှိရင်တော့မသေးတော့ပါဘူးသဘောပါကြဒါဖြင့်ဒကာရမတို့သာဒီကားလို့ဆိုလို့ရှိရင်ဖြင့်ဏိဒနာဝကတန်ရောက်ပါလိမ့်မယ်ငါဖျားပွန့်လာတာဒီကျိုးမှာกว่าပေါ်ပါလားပေါ်ပါဗျာမင်းတို့ဒီຢာတွေဒီကိုယ်ခန္ဓာ၅ပါးတည်းဆိုတော့ရဲ့အစိမ့်နဲ့ရောထားတဲ့ရဲ့ကြီးကိုမင်းတို့တောင်းမိမြုံမိလို့ရှိရင်ဖြင့်ကိုကျိုးနဲ့ကြီးရဲ့ဆိုတာငါသေးချာချာမြင်တဲ့အတွက်မင်းတို့ကတော့တန်တရာခရီးတယ်အငတ်သမားငတ်သမားဆိုတာဥပမာမနာနဲ့ပါပါဗျာဘယ်ဘဝမှာသာခင်ရဲ့သမီးခင်ရဲ့ပစ္စည်းခင်ရဲ့တန်းလန်းနဲ့သိခဲ့ကြတာကြီးပဲမှန်ပါပါဘဝပြီးသိခဲ့ရတဲ့ဘဝမရှိဘူးဆိုတော့ကဲဒီလိုသိတဲ့ပုဂ္ဂိုလ်ကခန္ဓာတစ်ခုရပြန်ပြီဆိုရပါစို့ဥက္ကမောင်ဟဲ့မှန်ပါပါရတာသူအငတ်ကမပြေတော့တွေ့ရကိုကြက်ကန်းဆိုမဆိုးပဲဘူးလားမှန်ပါပါအဲ့ဒီတောင်းမိမှာသိဆိုမှန်ပါပါရှင်းမလားရှင်းပါပါအဲ့တော့တောင်းမိမှာဆိုတဲ့တည်းဘုရားဒီနာနေပြီအမြဲဆောင်ပါမင်းခန္ဓာကြည့်နော်မင်္ဂနာအနိစ္စဒုက္ခသာအနတ္တဖြစ်ပစီတာယာဇာနှစ်သက်ရှာတောက်ချင်ကြမြေချင်ကြမဖြစ်စင်နဲ့ကွာဒီနားနေအမျက်ဆောင်ပြောနေမှန်ပါပါမပြောရပဲပြောပါပါဥပအောင်ပေါ်လားဗျာပေါ်ပါဩဒါဖြင့်ဘုရားသခင်ကိုရမေကြီးသည်ပတ္တဝါတွေနေမြတော့တနာတဲ့ဆိုတော့ဥစ္စာဖြင့်ကောင်းကောင်းကြီးပေါ်ပါပြီဒကာဓမ္မမှန်ပါပါခန္ဓာ၅ပါးဒီအစိမ့်နဲ့ရောထားတဲ့အရက်တွေပါပဲတဲ့မှန်ပါဘတ်တော်ရီကလည်းတန်မြတ်ခီးတယ်တဲ့တဘွားမှဝှပြီးသိခဲ့ရတာမရှိတော့ဒီဘွားခန္ဓာကြီးကိုလည်းအငတ်မြူမြူပြီးငတ်ခင်ခင်တော့မှသူစိုးရင်မှန်ပါပါပါသူကအစိတ်တင်နေဆိုတော့ဒကာဓမ္မတို့အစိတ်ဆိုတာကဘာတုံးဆိုလို့ရှိရင်ဖြင့်ဒီထဲမှာငါလို့ထင်လိုက်လို့ရှိရင်ဒီသင်တက္ကာရီကြီးအစိတ်ကဝင်သွားပြီမှန်ပါပါငါဥစ္စာလို့ထင်လိုက်လို့ရှိရင်တဏှာအစိတ်ဝင်သွားပြီမှန်ပါပါသဘောကျလားအဲငါကိုလို့ထင်လိုက်လို့ရှိရင်ဖြင့်တဲ့ငါကိုလို့ဆိုလို့ရှိရင်ဖြင့်တဏှာဖြစ်ပြီနော်ငါကိုငါဟာဆိုမာနဖြစ်ပြီနော်ငါဥစ္စာဆိုဒိဋ္ဌိဖြစ်ပြီဒီထဲမှာတဏှာမာနဒိဋ္ဌိဆိုတာအစိတ်တွေကပါနေသဘောကျအဲ့ဒီအစိတ်တွေပါနေတော့ဒီကနေရမ်းပြီးဒီကလာမြူလိုက်မယ်ဆိုလို့ရှိရင်ဒီစိတ်တွေကမြူတဲ့ပုဂ္ဂိုလ်ကြီးဇာတ်တွန်းပါတော့မှာပါပါမပါဘူးလားပါပါအင်းချက်ချင်းမမသေးချက်ချင်းဒီခန္ဓာဖြစ်ပြီချက်ချင်းမသေးဘူးလားသိပါရဲ့အဲ့ဒီလိုသင်မှာဆိုရင်တဲ့အတွက်အေးအစိတ်နဲ့ရောထားတယ်အစိတ်နဲ့ရောထားတော့မတော့နဲ့မတော့နဲ့မတော့နဲ့ဆိုတာငါဖြုတ်လိုက်ငါဥစ္စာဖြုတ်လိုက်ဟုတ်လားငါကိုဖြုတ်လိုက်ဒါခိုင်းမှန်ပါရိပ်မိဗလားငါကိုဖြုတ်လိုက်ငါကောငါဥစ္စာကောအဲငါကိုငါဟာငါဥစ္စာဖြုတ်လိုက်မတော့နဲ့ဖက်မထမ်းနဲ့စွဲမထမ်းနဲ့ဒနာမနာဒိဋ္ဌိဆိုတဲ့ပပ္ပစ္စတရားနဲ့မသိမ့်ပိုင်နဲ့သူရတယ်ကြီးမဟုတ်ပါဘူးလားဟုတ်ပါဘူးတောင်းမိမြုံမိမှာဆိုရင်ရှာရနော်ဘာလဲဗျာဒနာမနာဒိဋ္ဌိနဲ့သိမ့်ပိုက်မိမှာဆိုတဲ့အတွက်ဟောတာမင်းတို့ငါကိုယ်လည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးကွာသဘောကျလားကျပါလားငါဟာလည်းမဟုတ်ဘူးငါကိုယ်ရောမဟုတ်ပါဘူးငါဟာရောမဟုတ်ပါဘူးငါဥစ္စာရောမဟုတ်ပါဘူးဘာဟုတ်တုံးဆိုတော့ငါကိုယ်လည်းမဟုတ်တာကွာငါကိုယ်မဟုတ်ဆိုလို့ရှိရင်ဖြင်းတကယ်ဓမ္မတွေဗျာဒိဋ္ဌိဆွဲရရလားမဆွဲပါဘူးငါဟာလည်းမဟုတ်ဆိုတဏှာဆွဲရရလားဆွဲပါဘူးအဲငါဥစ္စာလည်းမဟုတ်ဆိုလို့ရှိရင်ရောမန္တရမန္တရမဆွဲတော့ဘူးတဏမာနာဒိဋ္ဌိဆွဲသေးရလားဆွဲပါပါမဆွဲတော့ဩဒါဖြင့်ငါ့ကိုငါ့ဥစ္စာမဟုတ်လို့ရှင်ဒုစ္စာအနိစ္စဒုက္ခအနတ္တသက်သက်ပဲရှင်းမလားရှင်းပါပါဘာဖြစ်နေပါလဲအနိစ္စဒုက္ခအနတ္တသက်သက်ပဲလို့ဆိုတော့မြုံမိသေးရဲ့မမြုံဘူးပါခင်မိသေးရဲ့မမြုံဘူးပါမမြင်မိတဲ့အခါကျတော့ဘုရားကဒီနာနေပြီကလားကိုင်းမင်းပညာနဲ့ဆင်ញံပြီးမင်းမတော့လို့ရှင်မင်းအန္တရာယ်ကဲမှာပဲမှန်ပါပါဆရာမတော့တော့တဏှာကချုပ်မှန်ပါပါတဏှာနဲ့မှမြုံပြီးတောက်မှာကိုမှန်ပါပါသဘောကျတဏှာချုပ်တော့ဒီခန္ဓာရောမချုပ်ပါဘူးဒီခန္ဓာချုပ်တော့ဒီအိုသေးကလာအောင်မလာပါဘူးဗျာဩော်ဒါမတော့တဲ့ပုဂ္ဂိုလ်တော့လေဒကာရမတို့အစိတ်သင်ပြီးဒီကလာသေဘွားဝင်ရတော့ဘူးမှန်ပါပါတောက်မိမြုံပြီးတဲ့ပုဂ္ဂိုလ်ကျတော့အစိတ်သင်ပြီးသေဘွားကြီးဝင်ရမှန်ပါပါရင်းမိမလားဒါဖြင့်ဒကာဓမ္မတွေဒီဥစ္စာဥပဒနာညာနဲ့အလုံးမလုံးတဲ့ပုံကမှာတောက်ကြည့်နေတာပဲလို့မှားမှန်ပါပါအစိမ့်နဲ့ရောထားတဲ့ရက်ကိုတောက်ဖြစ်နေတာပဲမှန်ပါပါဥက္ကမောကောင်းသဘောပါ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 ဒီနေ့အရေးကြီးတယ်ဆိုတာကသိကြပါလားသိပါပါဒါဖြင့်ဒ
ဒီခင်ဇာမင်းဇာဆိုတဲ့ခန္ဓာ၅ပါးဒီဒဂရမတို့ခင်ဇာမင်းဇာမဟုတ်ပါဘူးသူကသဗ္ဗသင်္ခါရအနိစ္စသဗ္ဗဓမ္မအနတ္တသဗ္ဗသင်္ခါရဒုက္ခဆိုတော့အနိစ္စဒုက္ခအနတ္တတရားတွေဖြစ်ပြီးဒီကလာနေတာကိုခင်ဗျားတို့ကအနိစ္စဒုက္ခအနတ္တပြောက်ပြီးဒီကလာအနိစ္စဒုက္ခအတ္တဖြစ်ပြီးဒီကလာခင်ဇာမင်းဇာတာကိုဗျာမှန်ပါပါအဲ့ဒါခင်ဇာမင်းဇာတော့မြုံမိရောမြုံမိတော့ခန္ဓာပေါ်တယ်မှန်ပါတဏှာပြေတဏှာကြောင့်ခန္ဓာဖြစ်ပြီဖြစ်ပါတယ်အဲခန္ဓာရတဲ့ခါကျတော့ဥနာသေးပါလားပါပါအဲ့ဒါဥနာသေးပါတာဒကာရမတို့ပြင်ကျွန်တော်သိရတာလားတဲ့ဒီစိတ်တင်တာလားလို့မေးအစိတ်တင်တာပါဗျာရှင်းမလားရှင်းပါဩအစိတ်တင်လို့သေဘောဝင်ရတာဘလို့များများခဲ့ဘရုံးလို့မေးကြရင်ဒကာရမတွေဘယ်လိုဖြေကြပါမရည်ပြတ်ပါဗျာဒါဖြင့်တခါမှခင်ဗျားတို့ဒီစိတ်ကိုရှောင်ကျင်ပြီးကြလာလာခဲ့တာမပါဘူးဆိုတဲ့ကวิปัตตนาเบร้อมมาไม่รู้กูสรบาตัวมาแล้วครับพอละจ้ะครับวิปัตตนาเบร้อมมาไม่รู้กูหันยะปายตนาเตยองเบร้อมมาไม่รู้กูเดชิเตยองเบร้อมมาไม่รู้กูมานะเตยองเบร้อมมาไม่รู้กูสรไอ้อเดบะหาရှင်းเล่นนี่တော့ถ้าจ้ะอกุขันธาจีก็เลยเตยบ่ဝင်อย่างมาสรนอกบัวไม่รู้เพลมาแล้วครับขัตติบัวไม่รู้กูสรแล้วရှင်นอกขันธาบ่ปี้ติกาละดกาธรรมะรู้บ่เพิ่นมาทีนะဘုရားကိုင်တော်လောက်ပြီတန်းလောက်ပြီဒီအစိတ်ပြန်မမြိုတော့ပါဘူးမသိတော့ပါဘူးသိစေရတဲ့တရားမှန်သိတဲ့တွေ့သူ့ကိုခင်းတဲ့တဏှာမာနဒိဋ္ဌိနဲ့မခင်းတော့ပါဘူးတဏှာနဲ့ဆွတ်ပါတော့မယ်ဒိဋ္ဌိနဲ့ခေါ်ပါတော့မယ်မာနလည်းဖြုတ်ပါတော့မယ်ဆိုဥပဒနာသာရှိရင်မမြိုတော့ပါဘူးဘုရားတပည့်ကြလားဥပဒနာရှိရင်မမြိုတော့ပါဘူးမမြိုသေးတဲ့တွေ့ရင်တဲ့ဓမ္မတို့တဏှာမရှိလို့ခန္ဓာခန္ဓာဖြစ်ပါအောင်မလားဖြစ်ပါခန္ဓာမှဖြစ်ပဲနဲ့ဥနာသေးကြီးတွေ့ရှင်လို့မတွေ့ရပါဘူးဒါဖြင့်ဒကာရမတို့မမျိုးတဲ့ပုဂ္ဂိုလ်အန္တရာယ်ကင်းလို့ဖေးရှင်းတပည့်ကြမျိုးသေးတဲ့ပုဂ္ဂိုလ်အန္တရာယ်ရလို့ဖေးတယ်အကုန်ခင်ဗျားတို့တဏှာ၌အဆုံးတွေ့ကြရတယ်မှန်ပါဗျာဆုံနိုင်ရဆုံနိုင်ပါဗျာဒါဖြင့်ဘုရားသခင်ကိုရမကြီးပွင့်လာတာဘယ်နာကတော့လို့ဆိုတာရိပ်မိကြပါဘူးဖြစ်ပါဗျာတိဏ္ဏဘာနာကစမှန်ပါဒီက1 2 3 4ကိုနော်ပြိဋ္ဌာန်သမုပ္ပါဒ်လေးတပည့်ကြတဲ့နံပါတ်နာကနေရပြီကိုရောင်မြတ်ကြီးကပုဂ္ဂိုလ်တယောက်တယောက်ကြီးအနန္နာကနေတချို့လည်းပုဂ္ဂိုလ်တွေအများကြီးတရားဘွန်းနာကနေရပြီကဒါမတော့နဲ့ဒါမတရားဟောတာဒါမတော့နဲ့ကြီးပြောနေတာပဲမှန်ပါဗျာရိမ့်မိဗလားဘယ်တရားဘွဲ့ဘာဟောသရုံးလို့ဥက္ကမောင်းဘယ်တရားဟောတယ်ဆိုတော့ပြဉ္ညာနယ်ကနော်မှန်ပါပါသင်စစ်တာဒါရဲ့နဲ့ရောက်တတ်တဲ့ဒီကဏ္ဍကြီးကိုမခင်ကြနဲ့မမင်ကြနဲ့အနိစ္စဒုက္ခအတ္တသာရှုကြမခင်ကြနဲ့မမင်ကြနဲ့မမြိုကြနဲ့မသိတတ်နဲ့ဒါဟောနေတာမှန်ပါတစ်ပြင်းဘာမှမဟုတ်ဘူးမှန်ပါဒီဘောင်တည်းပြန်ဗာတရားများဟောသည်ဘာမှမဟုတ်ဘာမှမဟုတ်ဒါပဲဟောတာခင်ဗျားတို့ကတော့ဘုရားဗေနရာကျဗာတရားဟောသွားတာဘုရားနေရာကျတော့ဟိုတရားတစ်မျိုးဘယ်ဟုတ်လိမ့်မလို့နိဗ္ဗာန်ပေါက်လို့ရှင်ဒါကနေကြီးဟောတာပဲမှန်ပါပါရင်းမိမလားနိဗ္ဗာန်ပေါက်ခြင်းလည်းရှင်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဆိုင်အောင်ဟောသွားတာပဲမှန်ပါရှင်းကြပါလားဒါရင်ဘုရားဗေနရာဗာတရားဟောတော့ဆိုတော့အယမတောက်ဖို့တရားပဲဟောတယ်လို့မှတ်လိုက်ခန္ဓာအယနဲ့ရောနေမှန်ပါအစိမ့်နဲ့ရောနေမှန်ပါအရင်နဲ့ရောတဲ့အစိမ့်ဆိုတာသိကြပါလားသိကြပါပါအဲ့ဒါကြီးမခင်ရအောင်မမင်ရအောင်ဟောတာကြီးပဲလို့ဆိုတာအားလုံးဓမ္မတွေသိပါလားမှန်ပါဒါဖြင့်ဓမ္မတို့ဘုရားခင်ကုရမေကြီးတရားကိုအကျဉ်းချုပ်နိုင်လို့ရှိရင်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဒါပဲဟောတယ်ဘယ်နည်းအဖြစ်ဖြစ်မှန်ပါဥက္ကမောင်ဘယ်နည်းအဖြစ်ဟောလဲအနိစ္စဒုက္ခအနတ္တရှေတော့ရှေလိုက်မယ်ရှေပင်ရှင်ညာတဲ့ဏီကုံချုပ်တော့ဓားကြီးပဲဘာကြရှည်တော့ရှည်လိုက်မတရားအမြင်မရှင်မတော်ရင်နာပြမဘရခေါ်တယ်ဘာဘာဟောဟောကျင်တာဟောနောက်ဆုံးမိဒါပဲနေကုန်းချုပ်သွားတာရှင်းမလားရှင်းပါဘူးဒါရင်ဖယားပွင့်လာတာစိတ်နဲ့ရောထားတဲ့အရက်ခွက်နဲ့တူတဲ့ခန္ဓာကြီးကိုမခင်ရအောင်မတောက်မိအောင်မမြုံမိအောင်ဒီနာတရားဟောတော့ဘုရားဖယားပွင့်တော့ဘုရားသည်ဤရေးပဲဆိုတော့မှတ်ကြမှန်ပါဘူးခန္ဓာ၅ပါးအစိမ့်နဲ့ရောက်ထားတဲ့ရတရားကြီးကိုတဏှာနဲ့မမြုံမိအောင်ဒိဋ္ဌိနဲ့မမြုံမိအောင်မာနနဲ့မမြုံမိအောင်လို့ဒီနာရပိရိကာလာဟောကြံလို့သေဘောဝင်မှာပုဂ္ဂိုလ်တွေမသိရအောင်လို့ကိုရမေကြီးဒီနာမှာအမြဲရှိတယ်ဆိုတာမှတ်ရလိမ့်မယ်မှန်ပါပါခင်ဗျားတို့ကအနိစ္စဒုက္ခအနတ္တမရှိမိတဲ့အခင်ကြတော့တောက်လိုက်ဦးမကွာမြိုလိုက်ဦးမကွာမသေးဘူးလေလားလို့မေးခြင်းသေးတဘောကြမရှိမိမရှိတဲ့အချိန်မှာခင်ဗျားတို့မြုံနေတာမှန်ပါမရှိတဲ့အချိန်မှာမျိုးနေတာ။အော်ကိုခင်းရတယ်။ကိုသားလေးခင်းလိုက်၊သမီးလေးခင်းလိုက်။ဘာလို့နေကြတာလဲ။အစိမ့်ပါပဲ။အစိမ့်မျိုးနေ။ဘာဖြစ်လို့မျိုးကြံ။သေခြင်းလို့။ရိမ့်နေလား။ဘာဖြစ်လို့မျိုးနေတာလဲ။သေခြင်းလို့ပါ။မျိုးတယ်ဆိုတော့တဏှာ။ဟုတ်လား။တဏှာရှိရင်နောက်ခန္ဓာလာမယ်။ခန္ဓာလာရင်သေဖို့ရကြီးရ။လာပါလေ။ပါလာဘူးလား။အဲ့တော့ဓမ္မတို့ဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာမျိုးသိတဲ့ပုဂ္ဂိုလ်ပဲ။
ရှင်းမလားဝိပဿနာရှုတဲ့ပုဂ္ဂိုလ်ဟာဆင်ခြင်ပြီးဒီကာလဒုစ္စာမမျိုးပါဘူးမျိုးရင်ဖြင့်ဒီဘဲတဏှာနဲ့မျိုးလိုက်လို့ရှင်ခင်မင်းမှားလိမ့်မယ်မှားတယ်ရှင်ခန္ဓာရမှာခန္ဓာရရင်ဒီဘဝင်ရလိမ့်မယ်ကဲမင်းဖြင့်မခင်တော့ပါဘူးဆိုမခင်အောင်လုပ်နေတဲ့နိဗ္ဗာန်ညာဟာအလွန်ရေးကြည့်နေတာမှန်ပါပါဘူးဘာအောင်ဘယ်လောက်ရေးကြည့်လဲကြည့်ပါဘူးဒါဖြင့်သူ့မလုပ်ဖဲနဲ့ဒီတဏှာသေးလိမ့်မယ်ဆိုတော့မယုံကြည်စရာရှိရဲ့ဒီတဏှာမသေးဘဲနဲ့ဒီခန္ဓာအလိုလိုပြောက်လိမ့်မယ်ဆိုတာကမယုံကြည်ပါဘူးမယုံကြည်နဲ့ဒါခန္ဓာရှိနေတဲ့ကာလမှာဒီဥနာသေးနဲ့ဖွဲ့လို့ရလိမ့်မယ်ဆိုတာကမယုံပါဘူး gain ဒါဖြင့်ဒကာရမတို့ဥနာသေးလည်းမကြောက်နဲ့ခန္ဓာလည်းမကြောက်နဲ့တဏှာလည်းမကြောက်နဲ့ခင်ယမင်းယမမျိုးမိဘူးကြောက်မှန်ပါပါရိပ်မကြောက်လားခင်ယမင်းယကိုမမျိုးမိဘူးခင်ယမင်းယကိုမမျိုးမိဘူးရအလွန်ရေးကြည့်တယ်မှန်ပါပါခင်ဗျားတို့ကလည်းခင်ယမင်းအနန္တမှာအမြဲတည်းမျက်စိမျက်နှာလေးကြည့်ပြီးနေရမှာမျိုးသိမ့်နေရမှာစိတ်ချမ်းသာတယ်ဖြစ်ဖြစ်ပုံကဥပါရုကမှန်ပါပါခင်ယမင်းအလေးမျက်လေးမျက်စိမျက်နှာလေးကြည့်ဖြားတာတော့ကိုနာဖြားမှာနင်ပျော်ရကစားနေကြတယ်တစ်ပြင်းသွားကစားတာကြိုက်တယ်ခင်ယမင်းအလေးကိုနာကစားနေတာကြိုက်တာကိုနာကစားတာကြိုက်တာပါဗျာဘွားကြီးဒါဘာဖြစ်နေလဲမျိုးနေလားတပည့်ကမျိုးရင်ဘာဖြစ်မလဲခန္ဓာရပါဘူး။အဲတဏှာတဏှာနဲ့မျိုးပြင်းရှင်တဏှာကြောင့်နောက်ခန္ဓာပြန်ရမှာ။မရပါဘူး။နောက်ခန္ဓာပြန်ရရင်ဘာဖြစ်မလဲ။ဥနာသေးတယ်ဗျာ။ဥနာသေးနဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဝิญဉ်ချိုးရမယ်။မှန်ပါပါ။မဆိုးရဘူးလား။အဲ့တော့ခင်ဗျားတို့ကလည်းမမျိုးရငိုတော့မှပုံ။မှန်ပါပါ။မိုက်လိုက်တဲ့ကလေးကမိပွားမိခဲလေးကိုသွားကင်တော့အမေကလက်ကင်ဆွဲလိုက်တယ်။အဲ့ဒါသူကမိခဲမကင်ရတော့ငိုတော့ဒီကလေးကဘာမှမသိလို့မဆိုးရဘူးလား။ဆိုးလိုက်ပါဗျာ။ဒီမှာခင်ဗျားတို့ဒီကိုခန္ဓာဖြစ်စေသာမိခန္ဓာဖြစ်စေမခင်နဲ့တော့မခင်နဲ့အဲ့ဒါမိခဲ့တယ်ခင်ဗျားတို့လောက်မှာခင်ဗျားတို့သေဘောကအောင်လို့မှာသူပဲဆိုလို့ရှိရင်ခင်ဗျားတို့ကတော့ခိုက်တာတရားတော့အထုချင်မယ်ဒီဥစ္စာကတော့ဖြစ်လာပြန်တော့ဘယ်နဲ့လုံးမလို့ဘယ်နဲ့မလုံးနဲ့သေလိုက်ပြောရင်ဖြစ်တယ်ရည်ရည်ပါလားဘယ်နဲ့မလို့ဘယ်နဲ့လောက်เสียရှိသေးလားဘာဖြစ်ရမှာတော့ပေဖို့ပဲရှိတယ်သေတော့လူလေးမတတ်နိုင်လေသေးတဲ့ခါကျတော့ဒီကနေ့ကျတော့ဥက္ကမောင်တို့ကဘယ်မကယ်နိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားမလာဘူးလားလာပါတော့ကိုယ်ကိုယ်တော့လည်းစိတ်တွေကသင်းလာပေါ့ဘယ်လိုတတ်နိုင်သေးတယ်မတတ်နိုင်ပါဘူးအဲမတတ်နိုင်ဟိုမတတ်နိုင်တဲ့ချိန်ကျတော့អော်ပေါ်ရတယ်အဲမတော့ခင်ကပြောက်အောင်လောက်ပါဆိုတော့လေခင်ဗျားတို့ကကိလေသာအငှက်ပြဿနာကြီးကဘောအဆက်ဆက်ကပါလာတော့မြေကျင်းတဲ့စိတ်ကလည်းသိမ့်များလုံးတယ်ရပါဘူးရှင်းမလားရှင်းပါဘူးဒါဖြင့်ဒီဘောအဖြစ်ကိုဆရာကောင်းနဲ့လည်းတွေ့ဘုရားကလည်းဒီလိုဟောပြန်တော့နာပွင့်လာတာဟောရိနာမှာပွင့်လာဟေးမင်းတို့မတော့ဖြစ်အောင်လို့ဟုတ်လားပါရိမ့်ပြီလားရိမ့်ပါခင်ယာမင်ယာနာမှာဘုရားအမြဲရနေတယ်လို့အောက်မိပါဟုတ်လားပါခင်ယာမင်ယာနာမှာဘုရားအမြဲရနေတယ်ခင်ယာမင်ယာဒါအစိမ့်နဲ့ရောထားတဲ့အရက်တွေပဲဟုတ်လားခင်ယာမင်ယာအာယုန်နေရာပါပါလိမ့်စိတ်နဲ့ရောထားတာအဲ့ဒီနံဘုရားအမြဲဆောင်မမျိုးနဲ့မမျိုးနဲ့မင်းကအင်္ဂမင်းတို့ကတန်တရားကအနပ်ပြေပြီးဒီကလာဒီရောက်လာတာမဟုတ်ဘူး။နိုင်ရဲ့တန်းလမ်းနဲ့ဒီရောက်လာတာ။အဲ့တော့မမျိုးနဲ့မမျိုးနဲ့ဒုစ္စာမျိုးကောင်းတာမဟုတ်မင်းသေးလိမ့်မယ်သေလိမ့်မယ်လို့သေလိမ့်မယ်သေလိမ့်မယ်လို့သာရှုနေกว่าသွားပြီးမမျိုးနဲ့လို့ဆိုတာဒီနာအမြဲရတယ်။ဒါပြန်ဥပါဒနာရှုတဲ့ပုဂ္ဂိုလ်မှာဖျက်ဆောင်။မှန်ပါဗျာ။တပည့်ကဥပါဒနာမရှုတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကခင်ဗျားတို့သေခြင်းတော့တောက်နေတယ်။မှန်ပါဗျာ။ရဲ့နဲ့အစိမ့်နဲ့ရောက်ထားတဲ့ရက်ကိုသေခြင်းတော့မဟုတ်ဘူး။မှန်ပါဗျာ။ကိုယ်ခန္ဓာ၅ပါးပေါ့ဗျာ။မှန်ပါဗျာ။ရှင်းကြပါလား။ရှင်းပါဗျာ။ဩော်ဒါဖြင့်သူဥပဒနာမရှိတာဘယ်ဘာလို့နေပါလိမ့်မလို့ဆိုတာကိုယ့်အကူပေါ်ပြီ။ပေါ်ပါဗျာ။ဥပဒနာရှိတာဒီဘာလို့နေတာတုံးဆိုတာလဲပေါ်ပါပြီ။မှန်ပါဗျာ။ဥပဒနာရှိနေတော့ဘုရားရည်နာရှိနေလို့ဩကိုရမကြီးရှိနေလို့မလို့ကောင်းတာဖြင့်သူကမတော့နဲ့ဆိုတော့မတော့တော့ပါဘူးဆိုပြီးဒီကလာခင်ဗျားတို့ဥပဒနာရှိနေ။မှန်ပါဗျာ။ဥပဒနာမရှိတဲ့အချိန်ကြလာတဲ့ခါကျတော့ကဲဘုရားလည်းအနာမှာမရှိတဲ့ရှိပင်ရှင်သားဆိုလည်းပေပြီးအရွက်တိုင်လည်းမကွဆိုပြီးကုတ်ကိုကိုခင်းလိုက်သာသမီတွေကိုခင်းလိုက်ဆိုတော့အရွက်တိုင်ပြီးကလည်းကိုရောကြီးကလည်းတားခင်ဗျားတို့ကလည်းအရွက်တိုင်ဆိုတော့ဩဘုရားသခင်ကိုရမကြီးကပါရမီ7ပါးပြည့်တဲ့ဆွန်ကြီး9ပါးတွေသူတို့ပြောလောက်လာတာတကယ်တော့ပြောင်းတိုက်လာကြီးလားလို့ခင်ဗျားတို့ပြောချင်ကြီးပေါ်လာပါပါဗျာပေါ်ဘူးလားပါပါဗျာအတော်ဆိုးတယ်ကဓမ္မတွေပါလားရှင်ဖြင့်ညှို့လို့သေးလားလို့ပါပါဗျာခိုင်းတာဖြင့်ဥပဒနာလုံးမဥပဒနာလုံးမရမယ်ဆိုတာဖြင့်ပေါ်ကြပြီပါပါဗျာဥပဒနာမလုံးရင်ခင်မိမှာပဲခင်ပါပါဗျာတပည့်ကြဒါဖြင့်ဓမ္မတို့
ဘုရားသခင်ကိုရောင်မြတ်ကြီးကလည်းဒီနားမှာစကားလေးနဲ့ခင်ဗျားတို့မှတ်လိုက်ပါဦးအနန္ဒယတဲ့ဗာယုတ်ပါဠိတော်မှာမင်းတရားဓမ္မတွေဖြစ်စီမင်းရံပါမိတွေဖြစ်စီကွာတဲ့တခါရင်ဓမ္မနုဓမ္မပฏิပန္နအကျင့်ကိုကျင့်ပါစီအဲ့ဒါငါဘုရားအနာရှိလို့ပူဇော်နေတဲ့ရိုသေပြုတ်နေတာပူဇော်နေတာအဲ့ဒါအပူဇာပူဇာရကပူဇော်တယ်မှာပြင်အမျက်ဆုံးနဲ့ပူဇော်နေတာကွာတရားအထုတဲ့ပုဂ္ဂိုလ်ဆိုနေရိမ့်မိပြီလားတရားထုတဲ့ပုဂ္ဂိုလ်များမှာငါဘုရားအနာရှိလို့တဲ့အနန္ဒရတဲ့ဒီပုဂ္ဂိုလ်ကတရားကျင့်နေတဲ့ပုဂ္ဂိုလ်များဖြစ်ပျက်ပြီးနှလုံးသွင်းနေတဲ့ပုဂ္ဂိုလ်များအလုံးကိုရိုသေပြုတ်နေတာအလုံးကိုပူဇော်နေတာပူဇော်ရကပူဇော်တဲ့မှာအမျက်ဆုံးနဲ့ပူဇော်နေတာကွသိချာဟုတ်လားတပည့်ကြရပါဗျာ။အပူဇော်ကအပူဇော်ထဲမှာတရားထုတ်နေတာဒီဘုရားကြိုက်တဲ့အပူဇော်အစေ။မှန်ပါဗျာ။တရားထုတ်နေတာဒီဘုရားကြိုက်တဲ့အပူဇော်ဖြစ်ပါဗျာ။တပည့်ကြရလား။ဒါပြန်ပန်းရည်ဂျန်တို့ကိုပရမဟာယပူဇော်ရလို့မလားဘူး။မှန်ပါဗျာ။ပူဇော်ကပူဇော်ရတာပေါ့ဗျာ။ထို့သောအကြိုက်ဆုံးပူဇော်ရကဘာတော့။ဘုရားပါဗျာ။တရားထုတ်ပြီးကျင့်ကြံနေတာငါဘုရားကိုအမှန်တန်နှိမ့်ဆိုင်တာနဲ့ပူဇော်နေတာ။မှန်ပါဗျာ။ကြည့်လေတရားဓမ္မတွေဒီဥစ္စာဘုန်းကြီးကဆောင်းပြောတယ်လို့လည်းမဆိုပါနဲ့ဘုရားကလည်းကိုယ်တိုင်ဖွင့်ထားပါတယ်နော်ဒီအာနန္ဒာရံဖြစ်စေလူဖြစ်စေကွတရားဓမ္မနုဓမ္မနိဓမ္မပရိပန္နာကျင့်ကိုကျင့်တယ်လို့ရှိရင်ငါဘုရားကတတ္ထာတံတကရောတိဂရုံဂရောတိပရမဟယပူဇာယဒါဘတ်တုပါဠိတော်ပဲနော်ငါဘုရားကိုတဲ့အယူအသည်ပြုတာမှလည်းအကြီးဆုံးကွမှန်ပါပူဇော်တာမှလည်းအကြီးဆုံးကွဟုတ်လားအမြတ်ဆုံးတယ်လေပူဇော်နေတယ်ဆိုတာဒါပဲသဘောကျလားဒါရင်ဘုရားပူဇော်တာပူဇော်ကပူဇော်တယ်မှာဘာနဲ့ပူဇော်တာကိုရမကြီးအနှစ်သက်ဆုံးအကြိုက်ဆုံးအမြတ်ဆုံးလို့ဆုံးဖြတ်ချက်ချသွားပါလိမ့်ဘုရားအထုပ်ပြီးပူဇော်တာဘုရားအဲတရားထုတ်ပြီးနေတာသူအကြိုက်ဆုံးနေသဘောပါကြဗလားပါပါပါခိုင်းသေးချာစဉ်းစားကြည့်သာပါတဲ့ရှင်မြန်တူတယောက်ရှိတယ်ဗျာတိုင်ပြောင်းချုံမင်းလုံးနေတဲ့ရှင်မြန်မှာသူရွှေရင်ငွေတွေကျွတ်တော့သွားပေးလို့သူတော့တာရပါအလာတော်ရမှာရှိတယ်မရသဘူးအရာထူးတယ်အဲဆင်းပြူတော်များပူဇော်မယ်ဆိုတော့သူကလည်းတော်ရမှာတော့မသွားနိုင်တဲ့ပုဂ္ဂိုလ်ဖြစ်နေတော့အလွန်မကြိုက်ပေဘူးတိုက်ပါဘာလို့လဲရခဲရခဲလို့ပူဇော်ရကပူဇော်ရမှာလည်းဆင်းပြူတော်နဲ့ပူဇော်ရင်ရှင်မြန်သည်ဥပအောင်ကြိုက်ဆုံးနေမှာတိုက်ဆုံးပါဗျာထို့တူပဲတဲ့ပြည့်ပြန်ပူဇော်မှုတွေနဲ့ပူဇော်တာဖရဲမှာချိုးကြီးလေးလုံးနဲ့ပူဇော်တော့ကြောင့်ပြည့်ပြန်ဆွမ်းလေးကွန်းလေးလောက်ကိုသူမตายရပါဘူးချိုးကြီးတွေပါလာတယ်ဘာလို့လဲတော့ကြလားအချွေရံနေဆိုတာမောင်မောင်ရှင်းဆောင်လေးတော်ဆိုတာတွေကလည်းသူအချွေရံနဲ့ပူဇော်စရာလဲဥက္ကမောင်လိုသေးလားမလိုပါမလိုပါဘူးဘာနဲ့ပူဇော်တာကြိုက်ဆုံးဆုံးဆိုတော့မှသူဟာတဲ့သူများအတွက်သူမေတ္တာရသေးလက်ထက်ကလေးကငါ့အတွက်ဆိုရင်အဲ့ဒီတော့ငါနှိပ်ပိုင်ရမယ်လေသူများအတွက်ကြိုးစားမယ်ဆိုပြီးလေးသိရှင်နဲ့ဘာသိပြန်အထုတ်မှန်ပါအထုတ်တဲ့အခါကျတော့သူများအတွက်ဟောနိုင်ပြောနိုင်အောင်သူများနှိပ်ပိုင်ရောက်တဲ့တရားကိုဟောနိုင်ပြောနိုင်အောင်ငါကြိုးစားမယ်ဆိုပြီးဖရာအဖြစ်ကိုယူရမှာလားမှန်ပါအဲ့ဒါသူများအတွက်ကသူကအချိန်အများကြီးမကုန်ခဲ့ဘူးလားကုန်ပါဗျာအဲ့ဒီသူများအတွက်အချိန်များကြီးကုန်တော့သူများကပေတေတေလုံးနေတော့သူပူဇော်ရရောက်သေးရလားရောက်ပါဗျာကဲကိုရမကြီးကြိုက်တာနဲ့ပဲပူဇော်တော့မယ်ဆိုရင်ဘယ်လိုများကြိုက်မလဲဟုတ်ပါဘူးအဲ့ကိုရမကြီးကြိုက်ဆုံးမှာဘာပါလိမ့်နေကြတော့မှရားသူများအဲ့ပါဗျာတရားထုတ်နေတာပူဇော်နေတာပဲဆိုတော့လေးစားဆိုမှတ်လိုက်ပါဟုတ်ပါဘူးသဘောပါလားဒါဖြင့်တရားဓမ္မတို့ဘုရားကြိုက်ဆုံးနဲ့ပူဇော်ကြစမ်းပါဟုတ်ပါဗျာ။ဘာနဲ့ပူဇော်ကြ။ဘုရားတော်ကိုပူဇော်တာ။ဘုရားကြိုက်ဆုံးကဘာပါလဲ။ဘုရားတော်ကိုပူဇော်တာ။ရှင်မြန်ကြိုက်ဆုံးကရှင်ပြူတော်။ပူဇော်။ဘုရားကြိုက်ဆုံးကလည်းဘုရားတော်။တရားထုတ်ပြီးဒီကာလနေတာဒါသူ့ပရမယပူဇာရပဲ။ပရမယလွန်ကဲသောပူဇာပူဇော်ခြင်းပူဇေးသည့်နာမပူဇော်သည်မြည်ကြီးกว่า။ငါဘုရားကြိုက်ဆုံးနဲ့ပူဇော်နေတာတဲ့။ငါလေးဝင်နေကဘာတုံးသူတို့အတွက်ဒီတရားကိုအထုတ်စေခြင်းနဲ့ဒီတရားနဲ့မှသူတို့သံဃာခီးကလွတ်ကြမှာဖြစ်နေတော့အဲ့ဒီလောက်သူလုံနေတာဒီငါဘုရားစကားတလူမသိမ့်လိုက်နိုင်နေတာအဲ့ဒါပူဇော်နေတာပဲလေမှန်ပါဘူးသဘောကျလားဒါဖြင့်ဒကာရမတို့ပူဇော်ကပူဇော်တဲ့မှာဘယ်ပူဇော်ကြိုက်ဆုံးပါလိမ့်ဘုရားသခင်ပူဇော်တာဘုရားထုတ်ပြီးပူဇော်တာကြိုက်ဆုံးမဲ့ဆိုတာသိကြပါလားသိကြပါပါခိုင်းဒါဖြင့်ဘုရားထုတ်ပြီးပူဇော်ခြင်းလို့ရှင်လေကွာတဲ့ငါနီးလေးပေးပါဦးဘုရားကဲဒကာရမတို့အကြိုက်ဆုံးပူဇော်တာကိုလည်းဖြင့်တရားအထုတ်ပြီးပူဇော်ပါဘုရားတရားထုတ်ပြီးဘုရားရှိခိုးနေဖို့မဟုတ်ပါဘူးအထုတ်နေရင်ပူဇော်နေတာမှန်ပါဘူးတပည့်ကြဟင်အဲ့တော့အဲ့ဒီကဲတော့ပူဇော်လို့ရှိရင်ပူဇော်ဖို့နည်းကိုလည်းငါပြောပါဦးဥက္ကမရေတိတ်ဖို့တန်တဲ့စကားတွေနော်မှန်ပါဗျာ
ပူဇော်ပုံနဲ့ငါပြောငါပြားစီကွာတဲ့အသင့်အသင့်နှလုံးသွင်းပြီဒီကလာအမှန်အထုတ်လိုက်တာနဲ့ငါဒီပူနာတိမရှိတဲ့နိဗ္ဗာန်ကြီးငါရောက်ခဲ့ပါတယ်အသင့်အသင့်နှလုံးသွင်းတာရောနိသမိကာရပေါ့ဗျာအသင့်အသင့်နှလုံးသွင်းပြီဒီကလာအထုတ်တာနဲ့တဲ့သမဗရာနဲ့အထုတ်တာနဲ့နှလုံးသွင်းမှန်ပြီအထုတ်လိုက်တာနဲ့ငါဒီတဲ့ဒုက္ခကသင်ကင်းခြင်းနဲ့ဒီရောက်ပါတယ်ငါဤတပိသားများလည်းငါပူဇော်တယ်လည်းမိအောင်မင်းတို့လေငါကဲ့သို့ပဲဥနာသေးလောက်အောင်ဆိုလို့ရှိရင်ဖြင့်အသင့်အသင့်နှလုံးသွင်းပြီးဒီကလာအထုတ်လိုက်လို့အထုတ်ကြပါလို့သေချာတိတ်တော့မြန်ပါဘုရားတပည့်ကြကြပါဒါရင်ဒီလိုပူဇော်ကြပါဗျာနှလုံးသွင်းပြီးအထုတ်ပြီးပူဇော်ကြမင်းတို့ကိုသနာဖြင့်၎င်းငါပူဇော်ခြင်းဖြင့်၎င်းဒီနည်းကောင်းဆိုကိုယ့်ကိုယ်ကိုသေလို့ခြင်းလည်းဒါလို့ပေါ့ဗျာဘုရားကိုလည်းအကြီးဆုံးပူဇော်ခြင်းဒါလို့ဒါလို့ရမယ်ဆိုတော့ပေါ်ပြီးဒီကဓမ္မတို့ဘုရားကိုအကြီးဆုံးပူဇော်ခြင်းမလားဘုရားဘုရားကိုအတော်ပါမယ်ကိုယ့်ကိုယ်ကိုအသေးလွတ်ကိုရှာခြင်းရင်လဲဘုရားတော်ပါဗျာကဲဒါတော့ဆိုရင်ဖြင့်အာမထုတ်လို့ရှိရင်ဖြင့်ဘုရားလည်းငါ့ပမညာကြည်ညိုတာအကြီးဆုံးနဲ့ပူဇော်ရမရောက်သေးပါဘူးရောက်ပါတယ်တပည့်ကြလားအာမထုတ်တဲ့အခါကျတော့ငါ့ကိုယ်လည်းပြစ်ထားရတာပဲသေခြင်းပြစ်ပစ်စီတော့ကိုယ့်ကိုယ်လည်းတနာတဲ့ပုဂ္ဂိုလ်ဘူးဘုရားလည်းကြည်အလွန်ဆုံးကြည်ညိုတဲ့ပုဂ္ဂိုလ်လို့ဆိုလို့ရတယ်မရပါဘူးဟာကန့်လန့်ကြည့်ပါလားကန့်လန့်ပါဒါနဲ့တရားမထုတ်တဲ့ပုဂ္ဂိုလ်ဘုရားအလွန်ဆုံးကြည်ညိုတယ်ထဲလည်းပါသေးရဲ့မပါပါဘူးဗျာကိုယ့်ကိုအသေးလို့ရှောင်နေတဲ့အထဲကိုမပါပါဘူးဗျာဟာဒီလူတွေမိုက်တာတော့မရှိဘူးမရှိပါဘူးသေချာဒီကနှခုံးကိုစဉ်းစားကြည့်ပါဒကာဓမ္မတို့သေသေချာချာစဉ်းစားမှဒီဥစ္စာပေါ်လာမှန်ပါဗျာကဲဘုရားကအပူဇော်ရကအပူဇော်ရမှာဘယ်အပူဇော်အကျိတ်ဆုံးတဲ့ဥက္ကမောဘုရားအပူဇော်တာအဲရတယ်တရားနဲ့သူ့ပူဇော်တာအကျိတ်ဆုံးတရားထုတ်တာနဲ့ပူဇော်တာအကျိတ်ဆုံးဟုတ်လားကိုယ်ကိုယ်ကိုအသေးလို့ရှောင်ញံကြလို့ရှိရင်လေဒကာဓမ္မတို့တရားပဲအထုတ်အောင်မလားဟုတ်ပါပါပါအဲ့တော့တရားအမထုတ်တဲ့ပုဂ္ဂိုလ်မှာလည်းဘုရားကလည်းသူကြီးညူရကြီးသမင်းညမိဘရေရာပဲရှိပါလိမ့်မယ်ဟုတ်ပါပါဟုတ်လားဟုတ်ပါကိုယ်ကိုယ်ကိုခင်ပါတယ်ဆိုမှလည်းသေဖို့ကြီးတုံးနေတဲ့ပုဂ္ဂိုလ်ရဲ့အပါဝင်ဖြစ်ပါလိမ့်မယ်ဖြစ်ပါတယ်မဆိုနိုင်ကြဘူးလားဖြစ်ပါတယ်ဘုန်းကြီးကစကားတက်လို့ပြောရလားဘုရားစကားနှခုံးကိုခင်ဗျားတို့နားလည်မှုရှိအောင်ပြောရလားသေချာစဉ်းစားဘုရားစကားကိုနားလည်မှုရှိအောင်ပြောပါဗျာဘုရားကပူဇော်ရကပူဇော်ရမှလည်းဓမ္မနဲ့ပူဇော်တာငါအကျိတ်ဆုံးกว่าဟုတ်လားဟုတ်ကိုကိုကိုအသေးလို့ရှာမြင်ကြလို့ရှိရင်လဲတဏှာလို့အသေးလို့ကိုရှာမြင်ကြလို့ရှိရင်လဲတရားနဲ့ရှာမှဒီတဏှာချုပ်ဟုတ်ပါဘူးတဏှာချုပ်မှာခန္ဓာမရခန္ဓာမရမှမသေးတာကိုဗျဟုတ်ပါဘူးသဘောပါဟုတ်ပါဒါဖြင့်တရားမထုတ်တဲ့အချိန်ကျတော့အားလုံးတရားဓမ္မတွေကိုကိုကိုဆွဆွဲကြပြီတော့မင်းဟာဗုဒ္ဓဘာသာရှင်ဖရာကြီးညိုတယ်ဆိုမဲ့လဲမင်းဟာဟုတ်ပါဘူးသဘောကြ။ဟုတ်ပါဘူး။မင်းအမေကိုမင်းချစ်ပါတယ်လေဆေးတွေဝါးနေတဲ့ဝိုင်းထားမှာမင်းကသေဖို့ဝิญဉာဏ်သားပဲ။သဘောကြလား။ဟုတ်ပါဘူး။ညွန်ညွန်ချင်မကြိုက်ပါစေနဲ့လို့ရှင်အောင်လေးဝယ်ပြီးပူဇော်ညသလားမင်းကသေဖို့ကြတော့ရှင်သာနာရှင်သာမင်းကမကြိုက်စေချင်တာသေဖို့ဟုတ်တော့မင်းကအလုသားပဲ။ကိုကိုကိုမြည်ဖို့တွန်ဖို့တွေချဲ့လေအွက်တွေကုန်ပါလားပြီ။ဟုတ်ပါဘူး။မပါသေးဘူးလား။ဟုတ်ပါဘူး။ဒါရင်ဒါဖြင့်ဒီစကားနှစ်ခွဟာဘလို့ဖုတ်တန်တယ်ဆိုတာခင်ဗျားတို့စဉ်းစားဖို့ကောင်းပါလား။ဟုတ်ပါဘူး။ဘုရားကြည်ညိုခြင်းအလွန်ဆုံးကြည်ညိုခြင်းလို့ရှိရင်ဘာလို့ရ?ဘုရားပြန်ပြီဘုရားထုတ်ရမနော်။ဟုတ်ပါပါ။အမေတရားကအားထုတ်နေဥက္ကမောင်ဒါပူဇော်ပြီလား။မှန်ပါပါဗျာ။တပည့်ကြ။ကြားပါလား။ကိုယ်ကိုယ်ကိုသနာပါတယ်ဆိုရင်လည်းဘာလို့ရ?ဘုရားပါပါဗျာ။ဟောတပည့်တော်ပြန်ဥပမာမှာသိမှာများအလွန်ကြောက်ခင်ဗျာ။အားတော့မထုတ်ဘူးဆိုတဲ့အဲ့ဒါမကြောက်လို့နေတာ။မှန်ပါပါ။ရှင်းမလား?ရှင်းပါပါ။ဒါဖြင့်ဒကာဓမ္မတို့ဘုရားကြည်ညိုဆုံးဖြစ်ခြင်းဘာလို့ကြားမလဲ?ဘုရားပါပါဗျာ။ကိုယ်ကိုယ်ကိုအတနာဆုံးပုဂ္ဂိုလ်ဖြစ်ခြင်း?မှန်ပါပါဗျာ။ရှင်းမလားတရားအမထုတ်တဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုမြည်တတ်တွန်တတ်ဆုံးမတတ်ဗလားလို့မေးလိုက်ပါတယ်မင်းဘယ်လိုဆုံးမမင်းဖရဲလည်းကြည်ညိုတဲ့အကောင်မဟုတ်ပါဘူးမင်းတော်အောင်ပါကိုယ့်ကိုယ်လည်းချစ်တဲ့အကောင်မဟုတ်ပါဘူးမင်းအသေးခံမိုက်နေတဲ့အကောင်ပါမဆိုးတယ်ဘူးလားတော့ပါဗလားဘုရားဓမ္မတွေကိုယ့်ကိုယ်ကိုမြည်တတ်တွန်တတ်ဗလားဘယ်နဲ့ဆိုကြမင်းကဖရဲလည်းကြည်ညိုတဲ့လူမဟုတ်ပါဘူးဟုတ်လားအသေးခံမိုက်နေတဲ့လူလူတယောက်တည်းမင်းဘာဝင်မဲ့လို့ကိုဆိုရပလားဆိုရပါကဲဒီလောက်တောင်ကဲဒကာဓမ္မတို့ဒီလောက်တောင်တော့ဖြင့်ခင်ဗျားတို့ကဗုဒ္ဓဘာသာဆိုတဲ့နာမည်ကောင်းလေးလဲဆိုင်းဆွဲရုံလေးနဲ့မတော်သေးဘူးတော်ပါမလားဗျာတော်ပါအသေးလို့ရှောင်ပြီးခါလာဆရာဝန်အကုနေလို့လဲမတော်သေးပါဘူးတော်ပါမလားတော်ပါဓမ္မအားထုတ်မှအသေးလို့ဆိုရရမှာမဟုတ်လားတော်ပါဗျာဂိုင်းတော့ဖြင့်ဖရာမင်းတို့ကွာတဲ့ငါဖျားသည်အသင့်အသင့်နှလုံးသွင်းပြီးဒီကလာအထုတ်ခဲ့တာနဲ့အသေးလို့ငါရောက်ခဲ့ပါတယ်မင်းတို့အတွက်လည်းငါလဲတင်နေကဘာသူသီးသမင်းတို့ကိုလုတ်ခဲ့တာလဲ
မင်းတို့လည်းအသင့်အသင့်နှလုံးသွင်းပြီးဒီကလာအထုတ်ကြလို့ရှင်ငါကဲ့သို့ပဲအသေးလို့ရောက်ပါလိမ့်မယ်ကွာအဲ့ဒီနီးလိုက်စမ်းပါဆိုရယ်နီးလေပေးပြန်မှန်ပါပါဒါပြန်နှလုံးသွင်းပန်ပြီးအထုတ်ရင်ရမယ်မှန်ပါပါရှင်းမလားရှင်းပါတယ်ဘယ်လိုအထုတ်ရင်နှလုံးသွင်းပန်ပြီးအထုတ်ရမယ်နှလုံးသွင်းပန်ပြီးအထုတ်ရင်ရမယ်ဆိုတဲ့ဥစ္စာဖြင့်ဒကာဓမ္မတို့နေရကြဘူးမှန်ပါပါဒါငါကတော့ခင်စရာမင်းစရာဖြစ်နေတာနှလုံးသွင်းမှားနေတယ်။မှန်ပါဗျာ။အနိစ္စတရားခင်စရာဟုတ်ပါရဲ့လား။ဟုတ်ပါဗျာ။ဒုက္ခတရားခင်စရာဟုတ်ပါရဲ့လား။ဟုတ်ပါဗျာ။အနတ္တတရားခင်စရာဟုတ်ပါဗျာ။အဲ့ဒါနှလုံးသွင်းမှားနေတာ။ကဲဒါဖြင့်နှလုံးသွင်းမှန်ပြီးတဲ့ကလာအထုတ်ရင်ရမယ်ဆိုတော့ဩဒီဥစ္စာဖြစ်ပြီးပြည့်တဲ့တရား။ဝေဒနာလေးဖြစ်လို့ဖြစ်ပြီးပြည့်တဲ့တရား။စိတ်ကလေးဖြစ်ရင်ဖြစ်ပြီးပြည့်တဲ့တရား။ရုပ်ကလေးဖြစ်ခဲ့တော့ဖြစ်ပြီးပြည့်တဲ့တရား။ဩဖြစ်ပြီးပြည့်တဲ့တရားဖြစ်ပြီးပြည့်တဲ့တရားလို့ခင်ဗျားတို့ဒီကြားကနေပြီးတဲ့ကလာဒီတဏ္ဍာနေရမှာမဲ့ကံဝင်ကြတာပေါ့ဗျာ။ဟုတ်လား။ဒီတဏ္ဍာနေနေလေးရလား။နေနိုင်ပါဘူးဗျာ။မနေနိုင်ဘူးတရားဓမ္မတို့ဒီနေရာမှာမဲ့ကံတော့ဝင်ကြ။ဟုတ်။ရှင်းကြပါလား။ရှင်းပါဘူး။ဒါပြန်ခင်စရာမင်းစရာဆိုတာကိုယ်ခန္ဓာကိုဆိုတာပါ။ဟုတ်လား။ဖရာရကအတ္တနံစေပိယံစညာဆိုတဲ့အတိုင်းမိမိကိုမိမိအချက်ဆုံးဆိုပါလား။ဟုတ်ပါပါ။တရားဓမ္မတို့သူသာသမီဖြစ်ပါတယ်ဆိုတာဟာအပြောနော်။ဟုတ်ပါပါ။နင်တို့လားဇိဗုရှိသားပြန်ငုံထားကျင်နေတယ်နင်တို့လည်းပုံနေအစရှိသေးနဲ့မိမိကတော့ဆိုချင်းဆိုမှာပေါ့ဗျာဒါသူမှုန့်တယ်ပြောတာပါတဲ့မယုံငေးလောင်ကြည့်စမ်းပါတဲ့အိမ်သိမ်ငေးလောင်ကြည့်ကိုအရင်ထွက်တယ်သာသမီမပါဘူးပါလားမပါပါဘူးနောက်မှပြန်ဆွဲတယ်ဆွဲတယ်ကိုအရင်ထုတ်လာတယ်ကိုအရင်ထုတ်လာတော့ကြည့်လို့ရှိရင်ဒကာရမတွေကဲခတ်မိဗလားမလို့ခင်ဆုံးပါလေဟုတ်ဟုတ်ခင်ဆုံးပါပြီးတော့မှဥက္ကမောင်းလို့လို့ရှိရင်အဘရုကြံနေတယ်ဆိုတော့နောက်မှလာပါလားဘရုအရင်ဆွဲထုတ်ဒါရင်ဘုရုခင်ဆုံးတော့ဟုတ်ပါဘူးခင်ဗျာဒါရင်ခင်ဗျားတို့ပြောလာတယ်လောကတွေပေါ်ကုန်ပြီပေါ်သေးဘူးလားပေါ်ပါတယ်အဲဒါကြောင့်ကိုယ့်ကိုယ်ကိုခင်ဆုံးဆိုတော့ခင်စရာမင်စရာစိတ်ကိုရှာတော့ကိုယ်ခန္ဓာတွေ့မှန်ပါတယ်တွေ့သေးဘူးလားတွေ့ပါတယ်ဒါပြန်ကိုယ်ခန္ဓာဥပဒနာရှုရမယ်မှန်ပါဘူးဗျာဘာရှုကြကိုယ်ခန္ဓာဥပဒနာအဲကိုယ်ခန္ဓာဥပဒနာရှုမှသာလျှင်တရားဓမ္မတို့ခင်စရာမင်စရာရှုရောက်တော့တယ်မှန်ပါဘူးကျန်တာတွေကတော့လောကပြုငါတွေပါမှန်ပါဘူးဘုကမောင်ကျန်နေရတော့လောကုတ္တရာပါဗျာဘုမရှိမိတော့လားသာတော်ခေကွာလာပြီလာဘူးလားလာပါဗျာဘုမရှိရင်မရှိပါဘူးဗျာမိတော့လားသာတော်ခေကွာမတတ်နိုင်ဘူးကွာရှိကျွေးမှာပဲကွာမရှိလည်းမတတ်နိုင်ဘူးကွာသဘောကျလားကျပါတယ်အဲကိုတော့ဖြင့်ဘယ်နည်းနဲ့မဆိုခုနကမိလောင်တယ်လို့ပဲဆွဲထုတ်မှာပဲကိုအတွက်ကတော့ဖြင့်အရေးကြီးပဲဆွဲထုတ်လိမ့်မယ်ဆိုတော့မသေးကြဘူးလားကျပါပါဗျာဒါဖြင့်ဥက္ကမောင်တို့တယောက်တယောက်ပြောနေတာလောကုတ္တပေါ်သေးဘူးလားပေါ်ပါတယ်ဗျာစင်စစ်ကြတော့ဖြင့်တိန်တုံမီရှိကြီးတနေမရတူအဲ့နေလာတော့ကိုကရင်ထွက်ပြေးတယ်မပြေးပဲဘူးလားပြေးပါလားပြေးပါပဲတဲ့နောက်မှတတိယလည်းရှင်းဖြစ်သွားနှိုးတာနှိုးပြီးခေါ်ရန်ခေါ်ရလိမ့်မယ်နော်ခိုင်းတာဖြင့်ဒကာဓမ္မတို့ဘုရုခင်ဆုံးပါလေကိုကတော့ခင်ဆုံးပါဗျာသူများအတွက်ချင်မောင်းပေးတာနဲ့ကိုအတွက်ချင်မောင်းပေးနေချင်းအတူတူနှစ်ကောင်ကိုက်နေတယ်သားမြန်လည်းချင်းကိုက်နေတယ်ကိုကလည်းချင်းကိုက်နေဘယ်ချင်းရင်မောင်းလို့ဥက္ကမရိပ်ပြီဗလားကိုကျန်ရင်မောင်းမှာပဲဓမ္မသူငယ်ရှင်နောက်မှာမောင်းပေးရမှာပဲသဘောပါဒါဘုရုအခြေဆုံးလို့ဗျာပုဂ္ဂိုလ်ကိုအခြေဆုံးဆိုတာသိကြပါလားသိပါပါကောင်းပြီဒါဖြင့်ဓမ္မတို့ငွေလေးပါလေလမ်းတွေ့တဲ့အခါကျတော့လမ်းများများသွားကြနော်ယောက်ျားလိုက်တဲ့ဘုရားဒီငွေကိုအရင်ခုံပြီးကြော်လိုက်မကြော်လိုက်ဘူးလားအေးပြီးတော့မှကိုလွတ်ပြီးတော့မှဟေးနောက်ကလေးဒီမလာနဲ့နောက်မှာပြောတာမပြောဘူးလားဗျာဘုကမောင်ရိမ့်နေပလားဘုရုခင်ဆုံးဘုကောခင်ဆုံးဆရာသဘောကြပလားဒါပြင်ဒကာရမတို့ခင်စရာမင်းစရာတရားပေါ်လာပါဘူးပေါ်သေးဘူးလားဒါပြင်ဒကာရမတို့ဘယ်ဟာရှုကြမှာကိုခန္ဓာကအဲကိုခန္ဓာရှုရမယ်ကိုခန္ဓာကလည်းဘယ်နှပါးရှိသူ၅ပါးရှိတယ်ဆိုတော့သိကြရင်မဟုတ်လားအဲ့ဒီ၅ပါးထဲမှာလည်းတခါဘုရားရဲ့ရွေးရအောင်ဒီ၅ပါးထဲမှာတို့ကတချို့ကဝေဒနာမာသူတို့ညာနဲ့မှထင်တယ်သလားစိတ်ထင်တယ်သလားရုပ်ထင်တယ်သလားဘုံဓမ္မနုပါဒနာဆိုတဲ့တင်ညာသင်္ခါရတွေပဲထင်တယ်သလားဆိုတာအလုံးချိန်အောင်ပါဗျာမှန်ပါပါချိန်ပြီးတော့မှဆိုင်ရာဆိုင်ရာကိုကဲအခင်ဆုံးကိုရှင်းစွာဖြတ်ဖြစ်ပြရှုခိုင်းရမှာမှန်ပါပါမျက်မှောက်လို့ရှိရင်တော်ပါမလားတော်ပါဘူးသဘောကျလားကျပါဒါရင်လက်ဖြတ်မှရဲ့ယူမယ်အာ